အားလုံးပဲမင်္ဂလာပါခင်ဗျာ။ Bar Mystery Channel ရနေပြန်လည်ကြိုဆိုလိုက်ပါ။အားလုံးမင်္ဂလာပါခင်ဗျာ။ Bar Mystery Channel ရနေပြန်လည်ကြိုဆိုလိုက်ပါရင်ဒီကနေ့မှာတော့ Bar Mystery Channel ရနေစာရေးဆရာဇော်တက်ချွေးရဲ့သူတို့ပြောတဲ့ထောင်အတွင်းမှာပရလောကသားများဆိုတဲ့အပိုင်းတစ်ကိုချုပ်လည်ပြီးတော့မှဖြစ်ပါရခင်ဗျာကျွန်တော်ကတော့တင်ဆက်သူကိုစောပါအစစ်အစက်လက်ဆင့်ကမ်းလာတဲ့အစိုးရမိန်ကိကနေထောင်ဘူးဝကိုလွတ်မြောက်သွားတဲ့အကျဉ်းသားဟာနောက်ပြန်လှည့်ကြည့်ပြီးဒီဖျားလေးကိုဖွေနောက်တစ်ခေါက်ပြန်ရောက်လာတဲ့ဆိုရင်ဆုံးချီဆွေးနွေးမှုတစ်ခုရှိပါတယ်ဒါကြောင့်လွတ်သွားတဲ့အကျဉ်းသားတွေဟာမိန်ကိလမ်းပေါ်ရောက်ရင်နောက်ကိုဘရောမှလက်ကြည့်လည်းမရှိပါဘူး။ထောင်အတွင်းဟာပရလောကသားများအကြောင်းကိုရေးမယ်လို့ဆုံးဖြတ်လိုက်တဲ့အခါသဘောတူတဲ့သူရောသဘောမတူတဲ့သူရောမိတ်ဆွေတွေထဲမှာပေါ်ပေါက်လာပါလေ။တကယ်တော့ဒီအကြောင်းအရာဟာအင်မတန်ငင်းခုန်စရာကောင်းတဲ့ကောင်းစဉ်ဖြစ်နေလို့ပါပဲ။ခေတ်စနစ်တွေကြောင်းလဲမှုနဲ့အတူလူတွေရဲ့ယုံကြည်တတ်ဝင်မှုဟာလည်းအမျိုးမျိုးတက်ရောက်ခံရပြီးတဲ့နောက်မှာအားပျော်သွားပါလေ။လူငယ်ခေတ်ပညာတတ်တွေကတော့ဒီကောင်းစဉ်ကိုသဘောတူဖို့ခဲရင်ပါလိမ့်မယ်ကျွန်တော်လည်း20နှစ်သားထောင်ထဲရောက်ခါစားမှာဒီအမြင်ကိုစွဲကင်ခဲ့ပါတယ်ဒါပေမဲ့နိုင်ငံရေးလှိုင်းတဘိုးတွေကြောင့်တည်တံအပါဝင်ထောင်3ချိန်ကြာပြီးထောင်4000နဲ့မှာ17နှစ်6လ17ရက်နေပြီးတဲ့နောက်မှာတော့ကျွန်တော်ရဲ့ယုံကြည်ချက်တချို့ကြောင်းလဲသွားပါတယ်မြန်မာနိုင်ငံရဲ့ထောင်တွေတမိုင်းဟာအင်္ဂလိပ်လက်ထက်ကတည်းကစတင်ခဲ့တာဖြစ်ပြီးနှစ်ပေါင်းများစွာရာဇဝင်ရှိနေခဲ့ပါလေအရှိတောင်အာရှရဲ့ကြဲပြောတဲ့နေမင်းနဲ့ခန်းသားရဲ့ရင်ကျင်းမှုကိုပိုင်ဆိုင်ထားတဲ့တိုင်းပြည်တစ်ခုမှာထူးဆန်းစွာပဲနေရအနှံ့ထောင်တွေအများကြီးတည်ရှိနေခဲ့ပါလေလက်ရှိအကျဉ်းထောင်ပေါင်း45000ရှိပြီးကာခါကအဆက်လိုက်ခွဲခြားထားပါလေဒီထောင်တွေထဲမှာအင်းစိန်ထောင်စစ်တွေထောင်မော်လမြိုင်ထောင်ဘေးထောင်နဲ့ပဋိထောင်တွေဟာတက်တန်းရင့်ထောင်တွေဖြစ်ပါတယ်ဒီထောင်တွေဟာကအဆင့်ထောင်တွေဖြစ်တဲ့အတွက်ကျိုးတန်းနဲ့ကျိုးစင်တရှိတဲ့ထောင်တွေဖြစ်ပါတယ်ဒီကျိုးစင်တွေဟာကျွန်တော်တို့ထောင်ထဲရောက်တဲ့အချိန်မှာဟောင်းနှွမ်းဆွေးမြေ့တန်ကြီးကိုက်နေပေမဲ့တစ်ချိန်ဟာရာဇဝတ်သားတွေကိုကျိုးပေးကုမြစ်ခဲ့တယ်ဆိုတဲ့အချက်ကတော့ဖုံးကွယ်ချလို့မရပါဘူးမြန်မာနိုင်ငံကိုလက်ချက်သိမ်းပိုက်ခဲ့တဲ့အင်္ဂလိပ်တွေဟာသူတို့ရဲ့အုပ်စုမှုရှစ်ကြာခိုင်မြဲစေရတဲ့ဦးစားပေးတည်ဆောက်ခဲ့တာကတော့အထွေထွေအုပ်ချုပ်ရေးယုံရဲစခန်းနဲ့အကျဉ်းထောင်တွေပဲဖြစ်ပါလိမ့်။အောက်မြန်မာနိုင်ငံကိုသိမ်းပိုက်ပြီးခါစားမှာဗြိတိရှနေမဝင်အင်ပါယာခိုင်မြဲစေဖို့အတွက်1861ခုနှစ်မှာရန်ကုန်ထောင်ကြီးကိုအရင်ဆောက်လုပ်ခဲ့တာပါ။1853ခုနှစ်ပကံမင်းလက်ထက်အင်္ဂလိပ်မြန်မာဒုတိယစစ်ပွဲပြီးချိန်မှာရန်ကုန်ဟာဗြိတိရှလက်အောက်ကိုကျရောက်သွားပါတယ်။အညံ့မခံခြင်းနဲ့မြန်မာလူမျိုးတွေဟာအင်္ဂလိပ်ကိုပြန်လည်တော်လှန်တိုက်ခိုက်ခဲ့တဲ့အတွက်မျိုးဝပြပြစီဖို့အကျဉ်းထောင်ဟာအင်္ဂလိပ်အစိုးရအတွက်အများကြီးအထောက်ပံ့ဖြစ်ခဲ့ပါပြီ။မှန်ပါ။မြန်မာတော်လှန်ရေးတပ်တွေကိုတော်လှန်ခဲ့တဲ့တိုင်းထားဖို့အတွက်ထောင်တမိုင်းအရာ1864ခုနှစ်မှာအင်္ဂလိပ်အစိုးရကအကျဉ်းထောင်ဌာနကိုစတင်ဖွင့်လှစ်ခဲ့ပါတယ်။အကျဉ်းထောင်ဌာနမှာရှိတဲ့အကျဉ်းသားတွေကစီပင်တရားအလုပ်တွေလို့ပြောရမယ်မြို့ရွာတန်ရှင်းရေးကိုဆောင်ရွက်ရပါတယ်အဓိကကတော့လူတွေမလုပ်ချင်တဲ့မိလာအညစ်အကြေးတွေကိုတန်ရှင်းရတဲ့အလုပ်ပဲဖြစ်ပါတယ်ဒီဘုံမင်းတရားကြီးပါတော်မူသွားပြီးတဲ့နောက်၄နှစ်အကြာ1889ခုနှစ်အရောက်အရှိတောင်အာရှမှာအကြီးဆုံးလို့ဆိုနိုင်မယ်အင်းစင်အကျဉ်းတော်ကြီးကိုတိုင်ကက်နိုင်ပုံစံအတိုင်းဆောက်လုပ်ခဲ့ပါတယ်အင်းစင်ထောင်မဆောက်ခင်ကအင်းစိန်ဟာမြို့မဖြစ်သေးပဲရွာမအင်းစိန်ရွာမဆိုတဲ့ရွာတရွာပဲရှိပါလိမ့်ဒီရွာကြီးမှာတစ်တောတွေဖုံးလွှမ်းနေပြီးမင်္ဂလာတော်တောနဲ့ဆက်ဆက်နေခဲ့ပါလိမ့်အင်းစိန်ထောင်ကို၃နှစ်ကြာတည်ဆောက်ခဲ့ရပြီး1862ခုဇူလိုင်လမှာဖွင့်လှစ်ခဲ့ပါလိမ့်အခုဆိုရင်အင်းစိန်ထောင်ဟာ126နှစ်တက်တန်းရှိနေခဲ့ပါပြီအင်းစိန်ထောင်ကိုရန်ကုန်ထောင်ကကျသစ်လို့ခေါ်တဲ့အကျဉ်းသား400ကိုခေါ်ယူပြီးဆောက်လုပ်ရေးလုပ်တာအဖြစ်အသုံးပြုခဲ့တာဖြစ်ပါတယ်
ထောင်ရဲ့အရှိတ်မှာဝန်ထမ်းတန်းလျားတွေဆောက်ပြီးပလိတ်တွေကိုစောင့်ကြပ်စေခဲ့တယ်လို့သိရပါတယ်။အဲ့ဒီအချိန်ကထောင်အလုံးလုံးတဲ့လူမျိုးကအိန္ဒိယကရောက်လာတဲ့ဟိန္ဒူလူမျိုးတွေသာဖြစ်ပါတယ်။အင်းစိန်ထောင်ဟာအုပ်ယိုးနှစ်ထပ်ရှိပြီးအပြင်အုပ်ယိုးက18ပင်အတွင်းအုပ်ယိုးက9ပင်မြင့်ပါတယ်။အတွင်းအုပ်ယိုးနဲ့အပြင်အုပ်ယိုးကြားမှာပေနေရာလောက်ချထားပြီးအကျဉ်းသားတွေစားဖို့အတွက်မုံရင်းချင်ပေါင်းမုံလာခရံဟင်းတို့နဲ့စရာတွေစိုက်ပါတယ်ညဘက်မှာအုပ်ယိုးနှစ်ခုကြားကိုထောင်ဝါဒါတွေနဲ့လက်ချင်မွေးမြူထားတဲ့စစ်ခွေးတွေဟာနိုင်ရီချားအလိုက်ကင်းလဲလေးရှိပါတယ်ရှေဟောင်းတိုင်ကပ်နိုင်ရီရဲ့တိုင်ခွက်ပုံစံထဲမှာအကျဉ်းသားအိတ်ဆောင်တွေကိုနှစ်ထပ်တိုက်ပုံစံတိဆောက်ထားပါတယ်အိတ်ဆောင်တွေရဲ့အလဲတက်တဲ့မှာမင်းကြီးလို့ခေါ်တဲ့ထောင်အုပ်ချုပ်ရေးရုံးခန်းနဲ့အတူ63ပိန်မြင့်နဲ့ကင်းမြော်စင်ကြီးရှိပါလိမ့်။ကင်းမြော်စင်ကြီးပေါ်မှာမောင်းမြတ်တနက်ကန်ဆောင်ထားတဲ့ထောင်ဝါဒါတွေဟာအလဲကျကင်းဆောင်ပြီးအားကောင်းတဲ့မိမောင်ကြီးတွေနဲ့လည်းထောင်အုပ်ယိုးတွေကိုစစ်ဆေးရပါလိမ့်။ရခင်ကကင်းမြော်စင်ကိုပတ်ပြီးအကျဉ်းသားတွေကိုစားဖို့စပို့ဆောင်တိဆောက်ထားပါလိမ့်။ဘေးပတ်လည်မှာရှိတဲ့အဆောင်တွေကအကျဉ်းသားအချုပ်သားတွေဟာထမင်းစားချိန်မှာတဆောင်ချင်းစီထွက်ပြီးမင်းကြီးမျောစင်အောက်မှာထမင်းပုံစံတွေတန်းစီယူဖို့စီစဉ်ထားပါလိမ့်။နောက်တော့အကျဉ်းသားတွေကိုချက်ကျွေးရတာနေရာချင်းတဲ့အတွက်ထောင်စေးရုံနဲ့ငါးဆောင်ကြားကမြေကွက်လက်ကိုကြောင်းရွှေ့သွားပါလိမ့်။မင်းကြီးမျောစင်ပထမချက်လောက်မှာဖျားအသေးတစုတည်ထားပါလိမ့်။အစင်ဆက်လက်ဆင့်ကမ်းလာတဲ့အဆိုအရမင်းကြီးကနေထောင်ဘူးဝကိုလွတ်မြောက်သွားတဲ့အကျဉ်းသားဟာနောက်ပြန်လှည့်ကြည့်ပြီးဒီဖျားလေးကိုဖူးရင်နောက်တစ်ခါပြန်ရောက်လာတတ်တယ်ဆိုတော့ယုံကြည်ဆွဲလန်းမှုတစ်ခုရှိပါလိမ့်။ဒါကြောင့်လွတ်သွားတဲ့အကျဉ်းသားတွေဟာမင်းကြီးလမ်းပေါ်ရောက်ရင်နောက်ကိုဘတော်မှလှည့်ကြည့်လို့မရှိပါဘူး။ထောင်ဘူးဝကနေမိမိနေရမယ့်အဆောင်တွေကိုတွားရောက်ရမှာတကားအစင်းစင်းကိုဖျက်ရပါလိမ့်။အိတ်ဆောင်တွေတဆောင်နဲ့တဆောင်ကြားမှာအလွယ်တကူကြော်ပြီးမတွားနိုင်အောင်လို့တဆောင်နဲ့တဆောင်ကြားမှာခုနှစ်ပေမြင့်တဲ့အုပ်ယိုးတွေကိုကာရန်ထားပါလိမ့်။ဘူးတကားမှာတကမာကြီးနှစ်ချက်ရှိပေမဲ့ထောင်ပိုင်ကြီးနဲ့အချင်းတော်အရာရှိကြီးတွေလာမှသာဖွင့်ပေးလေရှိပါလိမ့်။ဇန်တဲ့သူတွေကတော့လူတကိုစားတကားပေါက်400နဲ့ခေါင်းငုံဝင်ရပါလိမ့်။အချင်းတော်တွေကတကားတွေဟာတာမန်လူတယောက်ချောင်းချောင်းချစ်ချစ်ဝင်လို့ရတာထက်ပိုကျင်းအောင်တိဆောက်ထားပါလိမ့်။အမြင့်ကိုလည်းအောက်ဖက်အတော်နှိမ့်ထားပါလိမ့်။ဒါကြောင့်တကားတစ်ပေါက်ဖြတ်တိုင်းအချင်းသားတွေဟာခေါင်းငုံပြီးဝင်ရလေရှိပါလိမ့်။ထောင်ဘူးဝကနေမိမိအိတ်ဆောင်အထိဘယ်အပေါက်ကဝင်ဝင်တကားကိုးပေါက်ကိုဖြတ်ပြီးမှရောက်ကြရတာကြီးပါပဲထောင်တန်ပါတွေရဲ့အဆိုအရဒီလိုမျိုးဖြစ်အောင်အင်္ဂလိပ်တွေက AI မန္တန်ဂါချာရန်ရရတွေနဲ့အစီအမံတွေနဲ့တမင်လှုပ်ထားတာလို့သိရပါလိမ့်ထောင်တဲကိုဝင်လာလာချင်းတကားအုပ်ယိုးတွေမှာအင်းတွေညှုပ်ထားပြီးခေါင်းငုံဝင်ရတိုင်းမိမိမှာရှိတဲ့ဘုံတန်ပါတွေရိုးရိုးသွားအောင်စီစဉ်ထားတယ်လို့ဆိုပါလေ။ထောင်ကျအကျဉ်းသားတွေဟာကိုရင်းရဆိုရင်မှတ်ပုံတင်တဲ့အခါမှာလဲကိုနာမည်ကိုဥရီဒေါ်ရီမောင်ရီမရီတက်ပြီးမခေါ်ရပါဘူး။ထောင်ဝါဒါတွေကလည်းမိသည့်အကျဉ်းသားမဆိုအသက်ငယ်သည်ဖြစ်စေအသက်ကြီးသည်ဖြစ်စေဥရီမောင်ရီတက်ခေါ်လို့မရှိပါဘူး။ထောင်ထဲကိုရောက်စကဒီလိုခေါ်ပြောဆက်ဆံပုံဟာရိုင်းတယ်လို့ထင်ပေမဲ့အင်္ဂလိပ်လက်ထက်ကလေးကအစွမ်းရှိတဲ့မြန်မာနယ်ချက်တော်လည်းသမားတွေကိုတမင်နန်းနိုင်ပြီးခေါ်တာလို့သိရပါပြီ။ခေတ်သမိုင်းအဆက်ဆက်အင်းစိန်ထောင်အတွင်းကအုပ်ယိုးကျော်ပြီးထွက်ပြေးဖို့ကြိုးစားတဲ့အကျဉ်းသားတွေရှိခဲ့ပါလိမ့်။ဒါပေမဲ့ပထမအုပ်ယိုးကိုသာအလွယ်တကူကျော်နိုင်ပြီး18ပေမြင့်တဲ့ဒုတိယအုပ်ယိုးရောက်ရင်အကုန်လှန်ပြီးနောက်ပြန်ကျတာပဲလို့သိရပါလိမ့်။တခါကဆောင်းကိုရေဆွတ်ပြီးအုပ်ယိုးကိုကတ်ကျော်တက်ဖို့ကြိုးစားတဲ့အကျဉ်းသားနှစ်ယောက်ဟာဒုတိယအုပ်ယိုးအပေါ်ရောက်မှလက်ဆုပ်လက်ကင်မနေရတဲ့တစုံတရာကပြန်တွန်းချလို့အုပ်ယိုးပေါ်ကအုတ်ခဲတွေပြိုကျပြီးထောင်ဝါဒါတွေမိသွားခဲ့တဲ့အဖြစ်အပျက်တစ်ခုရှိခဲ့ပါလိမ့်ဒီလိုအံ့ဩစရာထူးခြားမှုတွေနဲ့ပြည့်နေတဲ့အင်းစင်အကျဉ်းတော်ကြီးမှာကိုရိပရလောကသားတွေရဲ့အကြည်စားခံအနောက်ဆက်ခံခဲ့ရတဲ့အကျဉ်းသားတွေလည်းရှိခဲ့ပါလိမ့်သူတို့တွေပြောပြခဲ့တဲ့ထောင်အတွင်းကလျှို့ဝှက်ဆန်းကျင်တဲ့အဖြစ်ပြက်ပေါင်းများစွာထဲမှာဂန္ဓဝင်စိမ့်ဆိုတဲ့အဖြစ်ပြက်လေးကတော့အခုဆိုရင်
နှစ်ပေါင်း30နီးပါးစူပူလုံဆောင်မှုတွေပြုလုပ်တယ်လို့ဆွဆွဲကစစ်ထောင်လိုင်းကကျွန်တော်ကိုကြီးမြင်တိုင်းမှာလာဖန်သွားခဲ့ပါလေကားပေါ်ရောက်ရောက်ချင်းမျက်လုံးကိုအဝတ်နဲ့အုပ်ပြီးခေါ်သွားတဲ့အတွက်ဘယ်နေရာမှာစစ်ကြောရေးလုပ်တယ်ဆိုတာမသိရပါဘူးစစ်ကြောရေးမှာခုနှစ်ရက်လောက်မအိပ်မနေနှိပ်စက်ဆစ်ဆီးပြီးတဲ့နောက်မှာကျွန်တော်ကိုကားတစ်စီးပေါ်တင်ပြီးမျက်လုံးပိတ်ခေါ်သွားခဲ့ပါလေတနေရာရောက်လို့ခေါင်းစုပ်ကိုချွတ်လိုက်တော့အကျဉ်းတော်တစ်ခုရဲ့တက္ကမကြီးအရှိကိုရောက်နေတာတွေ့လိုက်ရတယ်။ထောင်ရဲ့ရှေ့မှာဗဟုစံပြအင်းစိန်အကျဉ်းတော်တို့ရေးသားချားပါလေ။ရုပ်ရှင်တွေစာအုပ်တွေထဲမှာတွေ့ဘူးဖတ်ဘူးတဲ့အင်းစိန်ထောင်ကြီးကိုမြင်လိုက်ရတဲ့အချိန်မှာဒူးတွေညှက်ခွေကြာသွားပြီးရင်တွေပန်းတွေတုံသွားပါလေ။ထောင်ဘူးဝါရှေ့ဟာကြီးမားတဲ့တကားကြီးကိုရောက်တဲ့အခါမှာလူတကူစားတကားလေးတစ်ခုကိုဖွင့်ပေးပါလေ။တကားဖွင့်ပေးတဲ့ချောင်းဝါရာရဲ့လက်ထဲမှာတော့တန်ကျိုးတွေနဲ့တော့ရဲတွေအများကြီးပါပဲ။ထောင်ဘူးလေးကိုဝင်သွားတဲ့အခါမှာတော့ချူထဲတဲ့နိုင်ရံတွေကြောင့်အေးစိတ်နေပါလေ။ထောင်ဘူးလေးမှာအရာရှိတယောက်ကတမန်တလင်းမှာဖနှက်ချုပ်ပြီးငုတ်တုတ်ထိုင်ခိုင်းထားပါလေ။အဲ့ဒီနောက်တကားတောင်ဝန်ကျဝန်ထမ်းကမှတ်ပုံတင်ပါလေ။ကျွန်တော်ကမှတ်ပုံတင်တဲ့အချိန်မှာကြိုရောက်နေတဲ့ငားရောက်တဲ့တပ်တုပ်ကိုခေါင်းစုတွေဆွတ်ပြီးခေါ်သွားပါလေ။ကျွန်တော်ကမှတ်ပုံတင်ပြီးတဲ့အခါမှာတော့ထောင်ထဲပို့ဖို့လုပ်ပါလေ။ဒါပဲပဲထောင်အဝင်တွေများလို့ကျွန်တော်တို့ခေါင်းစုံမရှိတော့ဘူးလို့ဝန်ထမ်းကပြောတဲ့ကိုကြားလိုက်ရတယ်။ဒါဆိုရင်လဲစောင်းအုပ်ပြီးတော့ခေါ်သွားကွာလို့တကားထောင်မှုကအမိတ်ပေးပြီးတဲ့နောက်အင်းစိန်ထောင်ထဲကိုဝင်ဖို့တကားသေးတစ်ချက်ကိုချက်ဖွင့်ပေးလိုက်ပါလိမ့်။အင်းစိန်ထောင်အတွင်းထဲကိုပထမအဦးဆုံးခြေချမိတဲ့အချိန်မှာပဲကြောထဲမှာစိတ်ကလေးဖြစ်သွားပါလိမ့်။ထောင်ထဲမှာအကျဉ်းသားတစ်ချို့ဟာအဖြစ်ရောအချက်အောက်ဝတ်ထားပြီးတောင်ရရေလောင်းသူလောင်းသမင်းပုံပို့သူပို့ညညရောင်အုပ်ညီခဲမှုနဲ့ချော်ထားတဲ့ဆေးနဲ့နယံကိုတုတ်သူတုတ်နဲ့ကိုစီအလုတ်ရှုပ်နေတာကိုစောင်းကြားကနေမြင်နေရပါလိမ့်။ထောင်ဘူးတကားကနေတပြောင်တည်းဖောက်ထားတဲ့လမ်းမကြီးရဲ့အဆုံးမှာမြင်မာတဲ့ကင်းမြော်စင်ကြီးတစ်ခုကိုလည်းလှမ်းမြင်နေရပါလိမ့်။လမ်းမပေါ်ကနေရှောက်သွားဖို့ဖန်ပြန်လိုက်စင်ပါပဲ။အေးမှကပ်ပါလာတဲ့ဝန်ထမ်းကလက်မောင်းကိုဆောင့်ဆွဲလိုက်ပါလိမ့်။ဒီမိန်ကလေးကမင်းတို့လိုအကျဉ်းသားတွေရှောက်ဖို့မဟုတ်ဘူး။ထောင်ဝလူကြီးတွေရှောက်ဖို့လှုပ်ထားတာ။နောက်ကိုမြင်မြန်မှတ်ထား။သူစကားဆုံဆုံချင်းလမ်းဘေးကိုဆင်းရှောက်ရပါလေ။ကိုလိုပဲအကျဉ်းသားတွေဟာမင်းကြီးလမ်းမရဲ့ဟိုဘက်ဒီဘက်ကျင်းမြောင်းတဲ့လူသွားလမ်းလေးမှာရှောက်နေကြတာကိုလည်းတတိထားမိလိုက်ပါလေ။မင်းကြီးမျောစင်နဲ့တဖြည်းဖြည်းနီးလာတော့မျောစင်ပထမတက်မှာကြည်ထားတဲ့ဖျားသေးသေးလေးတစ်စုကိုလည်းတွေ့လိုက်ရပါလေ။လမ်းရဲ့ညာဘက်မှာလက်ထပ်ဆက်လုပ်ထားတဲ့ဆေးရုံကိုလည်းတွေးလိုက်ရပါလိမ့်မိန်းကလေးမျောစင်အနားကိုရောက်လာတော့ညနေချင်းဆိုင်မှာရှိတဲ့ရုံးခန်းတစ်ခုတည်းကိုဝင်လိုက်ရပါလိမ့်ဒီရုံးခန်းမှာတော့ပခုံးမှာအပွင့်သုံးဝင်တင်ထားတဲ့ထောင်ပိုင်လေးဆိုတဲ့အရာရှိတယောက်ရုံးထိုင်နေပါလိမ့်လိုက်ပိုးတဲ့ဒူးတက်ချက်ကထောင်ပိုင်လေးကိုသတင်းပို့ပြီးတဲ့နောက်အချုပ်သားစင်းရင်မှာထပ်ပြီးဖြစ်ဆွဲရပြန်ပါလိမ့်နိုင်ငံတော်စူပူလုံဆောင်အောင်ကြံရွယ်လို့ပုံမှန်၅ညနဲ့ဆူဆွဲထားတာကိုဖတ်ရှုပြီးထောင်ပိုင်လေးကဘေးဟာထောင်မှုကိုလှမ်းပြီးအမိတ်ပေးလိုက်ပါလေဒီကောက်ကိုတိုက်ချင်းပို့လိုက်ကွာငါးတိုက်ကော၆တိုက်ကောចောင်းသားတွေနဲ့ပြည့်နေပါပြီဆရာထောင်ပိုင်လေးလည်းခិតတစဉ်းစားလိုက်ပြီးကျွန်တော်ကိုစူးစိုက်ကြည့်တာထပ်ပြောလိုက်ပါလေဒီကောက်ရင်းကငါးညဆိုတော့အဆောင်ပို့လို့ဖြစ်ဘူးကွာထားเสียရမရှိလဲကျိုးလိုက်ချင်းထဲ့လိုက်လို့ထောင်မှုကြီးကိုပြောလိုက်ထောင်ပိုင်လေးစကားဆုံးဆုံးချင်းနေပင်းတွေထူပူပြီးစပင်းတွေထောင်သွားလာအောင်စိုးရင်သွားပါလေနိုင်ငံရေးပုံမှန်နဲ့ရေးစိန်ထောင်ကိုရောက်လာပြီမဲ့ကျိုးတိုက်ကိုသွားရမယ်ဆိုတော့ဘယ်လူသားမဆိုတုံ့လှုပ်မှာပါပဲကျိုးတိုက်မှာရှိတဲ့အကျဉ်းသားတွေဆိုတာကအရန်ရက်ဆက်တဲ့ပြင်းမှုမျိုးတွေကိုကျူးလွန်ခဲ့လို့တည်တံအဖြစ်ပေးခံထားရတဲ့အကျဉ်းသားတွေဖြစ်ပါလေသူတို့တွေနဲ့အတူသွားနေရမှာဆိုတော့သွေးတွေတိုင်တိုင်တိုးလာပြီးခြေလမ်းတွေတော့ပမှန်စင်တော့ပါဘူးဘူဝါကနေခေါ်လာတဲ့တူတက်ချက်ကကျွန်တော်ကိုဆောင်မအုပ်တော့ပဲမင်းကြီးမျောစင်ရဲ့ဘဲဘက်မှာရှိတဲ့တကားပေါင်းတစ်ပေါက်စီခေါ်သွားပြန်ပါလေတကားကိုညညရောင်တင်းပေါ်စီတုတ်ထားပြီးလည်းရင်ကိုတော့ဖြူဖွှင်းနေတဲ့ထုံးတွေကိုခတ်ထူထူတုတ်ထားပါလေအနည်းရောင်တကားကိုခောက်လိုက်တဲ့အခါမှာတော့တိုက်အတွင်းကနေအကျဉ်းသားတစ်ယောက်ကချောင်းကြီးပေါက်ကနေကြည့်ပြီးဖွင့်ပေးလိုက်ပါလေဆရာခေဝင်းတို့ကတော့လှုပ်ချလိုက်ပြန်လူတွေကြက်နေပါလေဆိုမှနေတိုင်းဧည့်သည်တွေခေါ်ခေါ်လာတယ်အဆောင်တော့မပုတ်မင်းရဲ့ဘကအမိတ်ပေးလိုက်တာဟဲ့
ไอ้เสียไม่ใช่จู้ไล่เลยท้าไล่เลยมาไล่เลยตู้สกาซ้องเนาะไอ้ดิอเจนดาก็ยีม้อနေပါတယ်ကျွန်တော်ก็တော့ไม่ยีနိုင်ပဲလက်တွေฉွေซี้เปลี่ยนနေပါတယ်ကျွန်တော်ကိုบาร์เรนเบนจี้ออกมาရှိတယ်တိုက်ยงกันကိုฉက်ขอตั้วเปลี่ยนပါတယ်ยงกันมาရှိတယ်ตะคงมาอป่วนๆเต็นท้าเลยไตตาวงกันท่ามูจี้ก็ยงถ่ายနေပါတယ်ကျွန်တော်ကိုไล่ปို့တယ်วนนั้นก็ท่ามูจี้สะบวยชื่อကိုปို့ไล่ပါတယ်ท่ามูจี้ก็ညမှန်ကိုကြော်ပြီးကျွန်တော်ကိုလှမ်းကြည့်ပါလေပြီးတော့သူတို့ပဲတက်ချက်ကိုလှမ်းပြောပါလေတက်ချက်ကားစရာနေရာမှာရှိတော့ဘူးကွာအပြစ်မှာလူဖမ်းဖို့ကတော့ပြီးတော့ဘူးလားမသိဘူးစကားဆုံးတော့ထုံးစံအတိုင်းကျွန်တော်ရဲ့မိဘအမိကျွန်တော်အမိအလောက်ကိုင်းဆွဆွဲခံရတဲ့ပုံမှာစတာတွေကိုရေးသွင်းမှတ်တမ်းတင်ပါလေပြီးတော့ကျွန်တော်ကိုလှမ်းကြည့်ပြီးအမိပေးလိုက်ပါလေမင်းကိုလောလောဆယ်ထောင်ပိုင်းလေးပြောတယ်လို့ကျိုးတယ်လည်းပဲပို့ထားရပါပဲအဲ့ဒီမှာဘလို့နေရမယ်ထိုင်ရမယ်ဆိုတာကိုတိုက်တန်းစီကလာတင်ပေးလိုက်မယ်ကဲခေါ်တော့တိုက်တကားကိုလာဖွင့်ပေးတဲ့အခြေသားကပဲကျွန်တော်ကိုကျိုးစင်တက်ရှိရခေါ်သွားပါလိမ့်ကျွန်တော်ကိုလိုက်ပို့တဲ့တက်ချက်ကတော့ပြန်သွားပါပြီပထမဦးဆုံးအချိန်ကျွန်တော်ရင်ထဲမှာဟာပြီးဝမ်းနဲ့ကြေကွဲမှုတွေခံစားလာရပါလိမ့်တသက်နဲ့တကူကျိုးတိုင်းမှာလာနေရမယ်လို့တကားမှမတွေးမိဘူးပါဘူးအခုတော့ကိုနဲ့တကားမှမတွေ့မမြင်ဘူးတဲ့သူတွေမတထောင်သားတွေနဲ့အတူနေရတော့မှာပါအမှုကလည်းနိုင်ငံရေးအမှုဆိုတော့အင်းစိန်ထောင်ကနေပြန်လဲလွတ်မြောက်သွားဖို့ဆိုတာလက်တွေကြာကြာစဉ်းစားရင်မဖြစ်နိုင်ပါဘူးဘလို့ပဲဖြစ်ဖြစ်တောင်ကြာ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 ဒီအချင်းတော်ထဲမှာနေထိုင်ရတော့မှာဖြစ်လို့စူးစမ်းပြီးအားတင်းထားလိုက်ပါလိတိုက်ရုံးကန်းကနေအနောက်ဘက်ကိုရှောက်လာတဲ့အခါဘီတစ်ဖက်တစ်ချက်မှာကိုဗီကင်းတွေကိုတွေ့ရပါလေတိုက်တိုက်နဲ့တိုက်ကြားမှာအလွယ်တကူသွားလို့မရအောင်ရင်ဆိုးလောက်ရှိတဲ့အုပ်နေရတေးသေးလေးတွေကာရန်ထားပါလေအထဲကိုမမြင်ရပဲတိုက်တန်းလျားတွေရဲ့အနီရောင်ခေါင်မိုးတွေကိုပဲမြင်ရပါလေလေးမိနစ်လောက်လမ်းလျှောက်ပြီးတဲ့အခါမှာနှစ်တိုက်လို့ရေးထားတဲ့တိုက်တစ်ခုရှိကိုရောက်လာပါလေတိုက်ရှင်မှာအကျဉ်းသားတချို့လမ်းလျှောက်နေတယ်လို့တိုက်ဘေးကရေကန်မှာရေချိုးနေတဲ့အကျဉ်းသားတချို့ကိုလည်းတွေ့ရပါလေကျွန်တော်ကိုလိုက်ပို့တဲ့အကျဉ်းသားကနှစ်တိုက်တာဝန်ချက်ဝန်ထဲကိုလွှဲပြောင်းပေးလိုက်ပါလေအသက်ကြီးပြီးခါကိုက်နေတဲ့ဝါရာကြီးကကျွန်တော်ကိုခြေစုံကောင်းဆုံးကြည့်ပြီးကုန်းကုန်ထားတဲ့အတန်နဲ့ဘလုံးမထွေပြောလိုက်ပါလေမင်းကအချုပ်ဆိုတော့ဒီအလူတွေနဲ့တခန့်တည်းထားလို့မရအောင်ဘဝပြတ်သွားမယ်သိလားသူဘာကိုဆိုလိုတယ်ဆိုတာကျွန်တော်နားမလည်ပါဘူးသူကတော့တွဲကြီးကင်ပြီးလှုပ်လီလှုပ်လဲနဲ့ရှိကထွက်သွားပါလေသူနောက်ကအထုပ်ပိုးလေးဆွဲပြီးလိုက်သွားရပါလေကျိုးစင်တိုက်ထဲကိုဝင်လိုက်တာနဲ့အလင်းရောင်မရှိတော့ဘဲအောက်တိုးတိုးအနံ့ကိုရလိုက်ပါလေကျိုးစင်တိုက်ကအခန်းတွေကိုမျက်နှာချင်းဆိုင်ဆောက်ထားတဲ့ရင်ခွဲတိုက်ဖြစ်ပါလေကျိုးသမားတချို့ကတော့ကျွန်တော်ကိုအကဲခတ်နေကြပါလေတချို့ကျိုးသမားတွေကအင်ဂျီကိုချွတ်တွေနဲ့လက်မောင်းမှာရင်ဘတ်မှာတက်တူးတွေနဲ့မြေရယုံနဲ့အတော်ထိတ်လန့်ဖို့ကောင်းပါလေတကြကြီးအားအခန်းနံပါတ်73ရှေ့ကိုရောက်တဲ့အခါရက်လိုက်ပြီးတော့တန်တကားတော့ကိုဖွင့်လိုက်ပါလေ။ကဲအနားယူပြီးတော့မင်းသားရေကျွန်တော်အထဲကိုရောက်သွားတော့အခန်းကိုလေးလာကြည့်လိုက်ပါလေ။တမန်တလင်းပေါ်မှာခြားတစ်ချက်နဲ့မိလာသွားဖို့ကံဖလားတစ်လုံးထားပေးထားပါလေ။ကံဖလားဘေးမှာဖွဲပြတွေကိုကျွတ်ကျွတ်အိတ်တစ်လုံးနဲ့ခြားထားတော့ကိုတွေ့ပါလေ။ကျန်တာကတော့ပါစုဘာမှမရှိပါဘူး။ရေတောက်ချင်းအခန်းပြင်ပတ်တန်တိုင်းဘေးမှာတောက်ရီအိုတစ်လုံးနဲ့ပြုတ်လိမ်နေတဲ့ဒဏ်ရီခွက်တစ်ခွက်ရှိပါလေအခြေအနေအားလုံးကိုစိတ်ပြက်လက်ပြက်ကြည့်ရင်ခြေပေါ်ကိုအယုတ်ကျိုးပြန်ထိုင်ချလိုက်ပါလေအခုထောင်လဲရင်လက်ကလွတ်ခဲ့ပြီမဲ့ထိတ်လန့်ခြောက်ချားစရာတွေအပြည့်ရှိခဲ့တဲ့အင်းစိန်ထောင်ရဲ့ကျိုးတိုက်တဲ့ကိုရောက်ရှိနေပြီဖြစ်လို့ထူးထူးခြားခြားဝမ်းမတာနိုင်ပါဘူးမကြခင်မှာပဲအခန်းရှိမှာခြေတံတစ်ချက်ချက်ကြားရလို့ကြည့်လိုက်တဲ့အခါမှာအသားဖြူဖြူအရက်မြင့်မြင့်နဲ့လူတစ်ယောက်ကိုတွေးလိုက်ရပါလေ။သူကအတန်ဩဇာအပြည့်နဲ့ကျွန်တော်ကိုလှမ်းမိပါလေ။မင်းကအခုရောက်လာတဲ့အထုပ်သားလား။ဟုတ်ကဲ့။အေးငါကဒီထောင်ရဲ့တိုက်တန်းစီမောင်လွင်ပဲ။တိုက်တန်းစီဆိုလို့စိတ်ထဲကမသိမသာချိတ်လန့်နေမိပဲ။နဖူးတွေဒူးတွေတွေးလိုက်တဲ့အခါမှာတော့သူ့ရဲ့ဖော်ရည်တဲ့အပြုံးကြောင့်စိတ်သက်သာရရသွားပါလေ။သူကကျွန်တော်အကဲခတ်ပြီးဆက်မိပါတယ်မင်းကဘယ်အပိုင်သားလဲကျွန်တော်ကကြီးမြင့်တိုင်းက
ေးငါကလမ်း20သားกว่าမင်းငါ့ကိုသိလားကျွန်တော်ဘာမှပြန်မဖြစ်နိုင်ငယ်မှာပဲသူကရှိလိုက်တယ်မင်းငါ့ကိုမသိပါဘူးกว่าဒါပေမဲ့ငါညီကိုတော့မင်းတို့သိတယ်ငါညီကရုပ်ရှင်မင်းသားဇင်ဝိုင်းမင်းကြီးတော့မှတတိထားမိတာသူ့အတန်ကရုပ်ရှင်မင်းသားဇင်ဝိုင်းအတန်အကျိုင်းပါပဲသူကစက်မတော်သားကျွန်တော်ကကြီးမြင့်နိုင်သားဆိုတော့ချက်ချင်းအဖွဲကျသွားတယ်သူကထောင်ထဲမှာထောင်အရာရှိတွေလာရင်နေထိုင်ရမယ့်ပုံစံကိုပြပေးတယ်ရှေ့ကြည့်လို့អော်ရင်ထောင်ပိုင်းထောင်မှုရောက်လာလို့တတိပေးတာဖြစ်ပြီးရောက်တဲ့နေရာမှာငုတ်ထုတ်ထိုင်လိုက်ရမှာဖြစ်ပါလိမ့်ထောင်အရာရှိကအေးစီပေးမှကိုလှုပ်လှက်စအလုပ်တွေကိုဆက်လုပ်နိုင်ပါလိမ့်ဂန်းစီမောင်လင်းကတော့ရန်ကုန်သားစစ်စစ်ဖြစ်တဲ့အတွက်ကြော့ပြောင်းပြီးရင်ကျေးပါလိမ့်အခက်ခဲရှိရင်လည်းသူ့ကိုပြောလို့အားပေးပါလိမ့်ကိုလင်းပြန်သွားတော့ရင်ဒီစားသမီးဘုတ်ရောက်လာတယ်သမီးမစားခြင်းပဲတောင်းဝန်အရာယူထားလိုက်တယ်တိုက်တိုက်ဆိုင်ဆိုင်ထောင်ရဲ့အသားစားနေဖြစ်တဲ့အတွက်အကျဉ်းသားတယောက်ကိုဝတ်သားတတုံရတယ်ဝတ်သားမစားတဲ့သူကဘေးဥပြုတ်နှလုံးရတယ်ဝတ်သားတွေကအသားမပါတဲ့လောက်အခောက်ကကိုက်လို့မရအောင်မာနေပါတယ်ဒါပေမဲ့ဘာမှရွေးချယ်ခွင့်မရှိပဲပေးတဲ့အတုံးကိုယူရတာပါဝတ်သားကစားမရတော့ပုံစံပကံထဲမှာပဲထည့်ထားပြီးဝဲရီကိုချမင်းနဲ့ဖြောပြီးစားလိုက်ရတယ်ပြီးတော့အခန်းထောက်မှာတင်းထားလိုက်တယ်ဂျိုးရိုက်ရဲ့ထူးခြားချက်ကအခန်းထဲမှာမီးမရှိတာပါပဲတေတံကြအကျဉ်းသားတွေကကုကုကူလျှက်စစ်မီးနဲ့တက်တည်မှာစိုးလို့တမင်မပေးထားတာဆိုတာလို့ပြောပါတယ်ကော်ရီဒါမှာပဲဝါချင်းချင်းမီးလုံးလေးတွေထုံထားပါတယ်ဒါကြောင့်ညမောင်လာတဲ့ဂျိုးရိုက်ကမောင်မင်းနေတာပါပထမဦးဆုံးဂျိုးရိုက်မှာအိပ်ရတဲ့ညဆိုတော့အဲ့လိုလေမပြောပါဘူးဘေးကန်းတွေကလည်းဘယ်သူတွေမှမသိသေးတာကြောင့်မင်းမဖွဲ့ဖြစ်ဘူးသူတို့ကလည်းထောင်မှုကမာထားလို့လူတစ်ကိုစကားမပြောရသေးဘူးတေးကြတာကကျွန်တော်နေတဲ့အခန်းမှာကျိုးပေးအသက်ခံလိုက်ရတဲ့တေတံကြအကျဉ်းသားတွေနေခဲ့ဘူးလေဆိုတာကတော့အရန်တေးကြပါလေဂျီလိုနဲ့ချိတ်လန့်ခြောက်ချားစရာညဘူးဖြတ်တန်းရပါလေည9နာရီမှာတာဝန်ကျဝန်ထမ်းကအဲ့ချိန်လို့ပေါ်လိုက်တဲ့အခါမှာဂျိုးတိုင်းတစ်ခုလုံးမိခုရင်းနဲ့နေလိုက်တယ်နေကြသွားပါလိမ့်တစ်ထောင်လုံးနဲ့တိတ်ဆိတ်သွားပြီးထောင်ဘူးကင်းမြောင်ဇင်ကနေအဲ့ချိန်ပြေးတဲ့ခရရယ်ထွက်လာပါလိမ့်ကျွန်တော်ကတော့ဘာမှမမြင်ရတဲ့မျက်နှာချက်ကိုလမ်းကြည့်ရင်ရှေ့လျှောက်ရင်ဆိုင်ရမယ့်ခရောင်းလဲတွေကိုတွေးနေမိပါလိမ့်တိုင်းပြည်ရဲ့အာဏာရှင်စနစ်ချုပ်နှိမ့်ရင်းနဲ့ဒီမိုကရေစီစနစ်ထုံးကားရေးလွတ်လိုက်တာရောရောစင်ကျင်းစိတ်ထောင်ကျိုးလိုက်တဲ့ရောက်နေရပြီဆွဆွဲခံထားရတဲ့အမှုကိုစစ်ခုံရုံးမှာရင်ဆိုင်ရအောင်မှဖြစ်လို့ဥပဒေအရတရားသဖြင့်ခုခံရှောင်လဲခွင့်လည်းရမှာမဟုတ်ပါဘူးအခုအချိန်ထိမိသားစုနဲ့လည်းအဆက်အသွယ်မရသေးပါဘူးရုပ်စွာအစုံကျွန်တော်အင်းစိတ်ထောင်ရောက်နေတယ်ဆိုတာကိုတော့အိမ်ကသိဖို့မပေါ်သေးပါဘူးဒါတွေခေါင်းထဲရောက်လာတော့အဲ့လိုမရပဲမျက်လုံးတွေကြောင်နေတယ်ကော်ရီဒါမှာတော့ညာဦးပိုင်းမှာတာဝန်ကျဝါတာကကင်းလဲ့နေသေးတယ်ညနေလာတော့သူ့ခြေတံလေးမကြားရတော့ဘူးအားလုံးတိတ်ဆိတ်သွားတယ်ညတကောင်ရရောက်လို့မင်းလူမင်းခင်ဖြစ်ကားသားမှာပဲနေရာတနေရာကနေအတန်တကြီးနဲ့အော်ဒန်တစ်ခုကိုကြားလိုက်ရတယ်ဒီအော်ဒန်အဆုံးမှာပဲအော်ဒန်တွေဆက်သွားပြီးလူအုပ်စုကြီးရဲ့အော်ဒန်တွေဆက်တိုက်ဆိုလို့ကြားလိုက်ရတယ်ဘာတွေဖြစ်ပါလဲဆိုပြီးအလန့်တကြားထထိုင်မိတယ်တကောလုံးလဲတုံရင်နေတယ်ဒီအော်ဒန်တွေကြောင့်ဘေးကန်းကအကျဉ်းသားတွေလည်းလို့လာကြတယ်။ဘာတွေဖြစ်နေတယ်လဲဆိုတာရေရေရရမသိသေးခင်တိုက်ထဲမှာပဲကျိုးတိုက်ကိုထားဝါတာ၄-၅ယောက်လောက်ကြီးလာတဲ့ကိုကြားလိုက်ရတယ်။ပြီးတော့တန်တိုင်းတွေကိုဝစစ်ပိတ်နဲ့ရိုက်ပြီးအော်ကြဟစ်ကြပါတော့တယ်။အားလုံးခေါင်းချတာသွား။ကျိုးတိုက်ထဲမှာစုညံပွက်လုံးရိုက်နေတယ်လို့တစ်ထောင်လုံးလဲစုညံပွက်လုံးရိုက်နေပါလေ။တိုက်ဘေးကညောင်ဘေးမှာရှိတဲ့ကြီးတွေကလည်းလန့်ပြီးအော်နေကြပါလေ။ကျွန်တော်တကောလုံးတဆက်ဆက်တုံရင်ခြောက်ခြားနေပါလိ။ရောင်ပြီးထားထိုင်လိုက်တဲ့အချိန်မှာပဲဝါရာတယောက်ကဝစစ်ပိတ်ကံပြီးပြေးလာတယ်။ဟဲ့ကောင်ဘာလို့ထားထိုင်ရလဲ။ခေါင်းချထားစမ်း။ဝါရာရဲ့နောက်မှာတိုက်တောင်ဝန်ကြထောင်မှုလဲရောက်လာတယ်။သူကတိုင်လုံးကိုလှမ်းအောင်လိုက်တယ်။အားလုံးအတန်မထွက်နဲ့။အတန်ကြားတဲ့အခန်းကိုဝင်ပြီးရိုက်။ထောင်မှုရဲ့စကားဆုံးတဲ့အချိန်မှာပဲကျိုးတိုက်တိုင်လုံးအတန်တိတ်သွားပါလိ။တချစ်ကြီးတယောက်ကအချစ်အနေအားလုံးငြိမ်သွားတဲ့အချိန်မှာအကျဉ်းသားတွေကိုအမိတ်ပေးလိုက်တယ်။ပုံစံသ
ူစကားဆုံးဆုံးချင်းအကျဉ်းသားတွေအလုံးအဲ့ရမောကချပြီးပုံစံထားလိုက်တယ်တောင်ဝင်ကျဝန်ထမ်းကတခန့်ချင်းလူလိုက်စက်တယ်အခန့်အရေးအတွက်နဲ့အကျဉ်းသားအရေးအတွက်ကြိုက်တဲ့အချိန်မှာထောင်မှုကိုတင်ပို့လိုက်တယ်တိုင်းဆောင်အမှတ်နဲ့ကျိုးတဲ့အခန့်အရေးအတွက်40အခန့်သားအရေးအတွက်59အလုံးကောင်းအေးစီစကားဆုံးတဲ့အချိန်မှာထောင်မှုနဲ့ဝါတာတွေအလုံးပြန်ထွက်ခွာသွားကြတယ်တစ်ထောင်လုံးနဲ့တိတ်ဆိတ်သွားတယ်အကျဉ်းသားတွေကတော့ချက်ချင်းမအိပ်နိုင်သေးပဲတယောက်နဲ့တယောက်ကြောက်တောင်ကြည့်နေကြတယ်နောက်တစ်နေ့မနက်9နာရီမှာအဲ့ရပေါ်မှာတည်းဖျားရှိခိုးရတယ်6နာရီရောက်မှတန်းဖြုတ်တန်းချောင်းခောက်တန်းကြားရပြီးအကျဉ်းသားတွေစားဖို့ဆံမြုပ်ပုံးတွေရောက်လာတယ်ငါးကန်တက်တုပ်တကားဖွင့်ပေးပြီးမှမျက်နှာသွားသိရပါတယ်ကျွန်တော်လည်းအင်းစိန်ထောင်ရဲ့ပထမဆုံးညကို66ချာချာဖြတ်တန်းခဲ့ပြီးတဲ့နောက်ကျိုးတိုင်းမှာဘသူနဲ့မိတ်ဆွေဖွဲ့ရမယ်မသိသေးပဲရောင်နှန်းတာဖြစ်နေပါလေမျက်နှာတက်ဖို့အလဲရောက်တဲ့အခါမှာသွားတိုင်းစင်းနဲ့ဆက်ပြဘာမှပါမလာတဲ့အတွက်ရေနဲ့ပဲခက်မြန်မြန်တက်လိုက်တယ်ဒါပေမဲ့ရေကံပေါ်ရောက်နေတဲ့ကျိုးသမားတစ်ယောက်ကသူ့ရဲ့ဆက်ပြကိုလှမ်းပေးလိုက်တယ်ကျွန်တော်လဲဟမ်ဆောင်နိုင်ပဲယူပြီးတော့ညနာအပတရာတက်လိုက်ပါလေ။ချောင်းကပေးတဲ့ပုံစံပကံတဲကဆံပြုတ်ကိုတောက်ကြည့်လိုက်တော့စီမပါစားမပါနဲ့ဘလို့မှတောက်မရပါဘူး။ဒါနဲ့အခန်းအပြင်ကိုတောင်းတောင်းအီလိုက်ကြည့်လိုက်တော့ကျွန်တော်အခက်ခဲကိုနားလည်ပုံရပဲ။အသားဖြူဖြူထပ်ပင်ပင်လူတယောက်ကစားဖို့တဘူးလာပေးတယ်။ရော့ဒီစားဖို့ယူထားလိုက်။ကျေးဇူးပဲဗျ။မနေ့ကကျိုးလိုက်ကိုပို့မယ်ဆိုတော့ထိတ်လန့်တုန်လှုပ်ခဲ့ရတဲ့စိတ်ဟာကျိုးသမားတွေရဲ့နွေးနွေးချွေးချွေးကြိုဆိုမှုကြောင့်အနှင်းငယ်ရောပါသွားခဲ့ရတယ်။အချိန်အနှင်းငယ်အတွင်းမှာပဲအခန်းဘေးကအကျဉ်းသားတွေနဲ့မြင်မြန်ဆန်ဆန်မိတ်ဆွေဖြစ်သွားတယ်။ကျွန်တော်ကိုရေကန်မှာဆက်ပြပေးတော့တဲ့ညညွတ်ကျစ်အကျဉ်းသားကလည်းကျွန်တော်ကိုဆေးလိပ်တောက်တယ်လားမေးပြီးကြားမတန်တဲ့ဆေးလိပ်တစ်လိပ်လာပေးတယ်။စစ်ကြောရေးကလေးကဆေးလိပ်ငတ်ခဲ့တော့ကျွန်တော်အတွက်ဘဝမှာအရသာအရှိဆုံးဆေးလိပ်တစ်လိပ်ချစ်ခဲ့ပါတယ်။ကျွန်တော်ထောင်ကိုစားရရောက်ခြင်းကတော့ဖြစ်ဖြစ်တွေအကြောင်းမေးကြည့်မိပါလေသူတို့ပြောတာကတော့အင်းစိန်ထောင်ဟာနှစ်တရာကျော်တက်တန်းရှိပြီးမလွတ်မထွက်တဲ့ဝိညာဉ်တွေအများအတန်းဝင်မရသေးတဲ့ပရလောကသားတွေအများကြီးရှိနေသေးတယ်ဆိုပါလေဒါကြောင့်ထောင်မှာအသားစားကျွေးတဲ့နေရာတွေဆိုထောင်စည်းတတ်တယ်လို့ဆိုပါလေဒီစကားလုံးဟာကျွန်တော်အတွက်တော့အစ်စ်အဆန်းပါပဲထောင်စည်းတယ်ဆိုတာဝိညာဉ်တွေပူပြီးအော်ကြဟစ်ကြတာပါပဲကွာဝန်ထမ်းတွေဝင်ရိုက်မှသူတို့ကထွက်သွားတော့ဝင်စည်းခံရတဲ့အကျဉ်းသားခင်ဗျာခံမျောမျောပဲကြံ့ရိတ်ခဲ့တာဒါကြောင့်ဘသူကမှတော့တမင်လောက်ကြံပြီးအော်ကြဟစ်ကြတော့မဟုတ်ဘူးငါတို့တက်တော့ရိုးနေပါပြီကွာအဲ့ဒီလိုစိတ်လိလာပေးတဲ့ကျိုးသမားကရှင်းပြပါလေကျွန်တော်ကိုရှင်းပြတဲ့သူကတော့အင်းစိန်ထောင်မှဂန္ဓဝင်လူမကြီးစာအုပ်မှာပါတဲ့ဇက်လိုက်ကျော်ကိုစင်ကလားဆိုတာနောက်မှသိလိုက်ရပါလေသူကတောင်ဝေကောင်းစီလူကြီးကိုတက်ခဲ့လို့တည်တံ့ကြခဲ့တာဖြစ်ပါလေ။သူပြောလို့သိရတာကကျွန်တော်ကိုစားဖို့ပေးတဲ့အတင်းသားဟာ1980ကျော်လောက်ကအမွေမှုကြောင့်မောင်နှမအချင်းချင်းတက်ပြီးအလောင်းကိုကျင်းတက်တာရဲ့ထဲကဘူချုပ်ဈေးမှာချထားခဲ့တဲ့နာမည်ကျော်လူတက်မှုရဲ့တရားခံကြီးဖြစ်ပါလေ။ကျွန်တော်နဲ့တွေ့တဲ့အချိန်မှာတော့နိုင်ငံတော်ညီဝပြည်ပြမှုတိဆောက်ရေးအဖွဲ့ရဲ့လူငယ်ချမ်းသာဝင်အမိန့်ကြောင့်တည်တံ့ကလွတ်ပြီးတတတကြုံပြည်တယ်ကိုပြောင်းရွှေ့သွားခဲ့သူဖြစ်ပါလေ။နောက်တစ်ယောက်ကတော့မုံမုံရီရီနဲ့ဘိုးကလေးကကြောင်းเสียရတယောက်ပါ။ဖဲရှုံလို့ကြံရမရပဲဖလေးပေါ်မှာပါလာတဲ့ကလေးမလေးကိုလော်တက်နဲ့ရိုက်ပြီးငကဲကိုချစ်ယူခဲ့တာကြောင့်တင်းတဲ့အဖြစ်ပေးခြင်းခံခဲ့ရသူဖြစ်ပါလေ။ဒီစာအုပ်မှာပဲပါတဲ့ညကောင်တို့ဖုံးကြီးကိုတက်ပြီးကထိန်မှာကတ်ထားတဲ့ငွေစက်ကူတွေကိုခိုးတဲ့အငယ်လေးနဲ့တည်းအိနီနာချင်းအချင်းချင်းမတက်လို့အင်းကကလေးလေးကိုမုံကျွေးတက်ပြီးအိမ်သားချင်းနဲ့မှချက်ပြီးအလောင်းဖြောက်ခဲ့တဲ့သားအဖ၃ယောက်နဲ့ကျိုးလွတ်ခါစားပဲရှိပါသေးတယ်။ကျွန်တော်အပေါ်အစအစအရာရာကူညီတဲ့လူ၃ယောက်ကတော့မြမအတန်းကိုဘုံနဲ့ပစ်ဖို့စီစဉ်ခဲ့တဲ့မိုင်းဝင်အောင်ရဲ့အမှုတွေရစ်ကီရစ်ချက်တုတ်ကီဆိုတဲ့တရင်လေးစကြောင်းကိုကျွန်တော်လိုက်ရှာနေသူတို့လည်းထောင်ကိုဆက်မရှိရေးခဲ့တာစပဲရှိမယ်တင်ပြတယ်ကျွလုတ်ခဲ့ရတာဖြစ်ပါလေအဲစာလေးရှိရင်ကျွန်တော်ဖတ်ဦးမယ်ကျိုးတိုင်းထဲမှာအနည်းအကြဆုံးကျိုးသမားတစ်ယောက်ကဖတ်ပြမယ်လားကျွန်တော်ကိုပြောလိုက်တဲ့စကားတစ်ခွန်းကြောင့်၃ညလောက်အိတ်မပြောဖြစ်ခဲ့ရတာလေမှတ်ချက်တစ်ခုပါပဲ
မမမတက်တည်မပြနိုင်ပါနဲ့သူကကျွန်တော်အဲ့တဲ့အခန်းဟာတချင်ရမြန်မာတနိုင်ငံလုံးကျုံလုပ်ခဲ့ရတဲ့လူသားသားဖုံးကြီးဥလာဘနေခဲ့တဲ့အခန်းလို့ပြောလိုက်လို့ဖြစ်ပါလေကျွန်တော်ကသူ့စကားကြောင့်အခန်းပြောင်းဖို့တင်ပြမိမယ်ချောင်းအာနာပိုင်တွေကတော့မလိုက်ရောခဲ့ပါဘူးနောက်တော့လည်းဒီအခန်းမှာအသားကျသွားပါလေကျွန်တော်ကအချုပ်ပဲရှိသေးလို့အိမ်နဲ့တုတ်ခွင့်မရသေးတဲ့အချိန်မှာကိုစင်ကလာတို့ရစ်ချတ်တို့ကစောင့်ရှောက်ထားပါတယ်ကိုစင်ကလာကတေတန်ကျွလို့ဆိုပေမဲ့ဆေးရုံစားရတော့ကျွန်တော်ကိုနေစဉ်ကြက်ဥပြုတ်နှလုံးလာလာပေးတယ်ဒီလိုနဲ့ကျိုးတိုင်းမှာအသားကျသွားပြီးဒီမှာနေတဲ့တေတန်ကျအကျဉ်းသားတွေကျွလို့အကျဉ်းသားတွေအားလုံးနဲ့ခင်မင်သွားပါလေသူတို့စီကလည်းတေတန်ပေးခံလိုက်ရတဲ့သူတွေအကြောင်းကျိုးတိုင်းမှာနေသွားတဲ့နာမည်ကြီးအကျဉ်းသားတွေအကြောင်းဒန်တာကြီးပုံပြင်လို့နားထောင်ရပါလေသူတို့ပြောစကားအရာထောင်မှာတေတန်ကျအကျဉ်းသားကိုကျိုးပေးတော့မယ်ဆိုရင်ကျိုးတိုက်ကနေကျိုးစင်ကိုတိုက်ရိုက်ထုတ်မသွားပါဘူးတိုက်တွေရဲ့ဖွဲ့စည်းပုံအရာအင်းစင်ထောင်မှာတိုက်6တိုက်ရှိပါလေဒီတိုက်တွေထဲမှာကျိုးသမားတွေကိုချားတဲ့နှစ်တိုက်တာရင်ခွဲတိုက်ဖြစ်ပြီးတန်တာတွေကတိုက်တန်းလျားတွေဖြစ်ပါလေဒီအထဲမှာ၄တိုက်ကအရှိဆုံးမို့လေးတို့နဲ့လေးရှည်ဆိုပြီးခွဲကြထားတယ်။လေးတိုက်ရဲ့မျက်နှာချင်းဆိုင်မှာငားတိုက်ရှိပြီးငားတိုက်ရဲ့ကြောဘက်မှာတော့ကျိုးစင်ရှိပါလေ။ကျိုးစင်ကိုသွားတဲ့တကားဘက်ကိုငားတိုက်ဘေးနားမှာဖောက်ပေးထားပါလေ။ဒါကြောင့်ကျိုးပိမဲ့အချင်းသားကိုကျိုးမပိခင်နောက်ဆုံးညမှာကျိုးလိုက်ကနေငားတိုက်ကိုရှိပါလေ။ငားတိုက်ရဲ့နောက်ဆုံးကမ်းဖြစ်တဲ့အခန်းနံပါတ်22မှာသူ့ကိုထားပြီးညဘက်မှာပဲဖုံးကြီးတို့ပင့်ကတရဏဂုံကျင်းပါလေ။မနက်၄နာရီထိုးမှအခန်း၂၂ကထုတ်ပြီးငားတိုက်ဘေးမှာရှိတဲ့ကျိုးတကားကထွက်လို့ကျိုးစင်စီသွားရတာဖြစ်ပါလေကျိုးသမားတယောက်ကိုကျိုးပေးမဲ့ဆိုရင်သူ့ရဲ့ကိုယ်အလေးချိန်ကိုလာတိုင်းပြီးထောက်အတွင်းမှာပဲအကျဉ်းသားတွေကကျိုးချစ်ပေးရပါလေကျိုးကိုတေတန်ပေးမဲ့အကျဉ်းသားရဲ့အခန်းရှိမှာပဲတရက်အတွင်းအပြီးချစ်ပေးရတယ်လို့ဆိုပါလေဘိုးကလေးကចောင်းဆရာရဲ့အပြောအရကတော့တေတန်ပေးမဲ့ချီကျိုးကိုဒါနဲ့ဖြတ်ကြည့်ရင်သွေးထွက်တယ်လို့လည်းပြောပါလေ။ဒါကတော့ယုံကြည်ယုံမယုံကြည်နေပုံပြပါပဲ။ကျိုးသမားတွေမှာပဲတေတန်ပေးထားပေမဲ့လူသားတယောက်ရဲ့အခွင့်အရေးတွေတော့ရှိပါလေ။ဒါကတော့ကျိုးမပေးခင်မှာမိမိမိသားစုနဲ့ထောင်ဝင်စာတွေ့ခွင့်ပေးပြီးတန်စကားနှစ်ထပ်ချားနေတဲ့ထောင်ဝင်စာခန်းမှာမဟုတ်ဘဲထောင်ပိုင်ကြီးရုံးခန်းမှာနောက်ဆုံးအချိန်လွတ်လွတ်လပ်လပ်တွေ့ခွင့်ပြုထားပါလေ။ကျိုးကြအကျဉ်းသားဟာကျိုးပေးမခံရခင်နောက်ဆုံးနေ့မှာမိမိစားကျင်တဲ့အစားအစာကိုလည်းတောင်းဆိုပိုင်ခွင့်ရှိပါတယ်။ကျိုးပေးတဲ့အချိန်ကတော့နနက်ထောင်မှဖွင့်ခင်အပီးပေးရတာဖြစ်ပြီးကျိုးစင်မှာတောက်ဖြုတ်တဲ့သူကအချင်းဦးစီးဝန်တန်းဆိုရင်ယာလူတစ်ဆင့်တိုးပေးရတယ်လို့အချင်းသားဆိုရင်စုမရက်44ရက်ပေးရပါလိမ့်။ထောင်မှာကအချင်းသားတွေအတွက်စုမရက်ပေးရင်အလုံးမလုံနိုင်တဲ့သူတွေအတွက်3လတစ်ကြိမ်ကတုံးရဲလို့ခေါ်တဲ့22ရက်တာရပြီမိလာအညစ်အကြေးတွေကိုမိလာအညစ်အကြေးတွေကိုတန်ရှင်းလောက်ကန်ရတဲ့အကျဉ်းသားတွေကတော့စုမရက်33ရက်ရပါလိမ့်အရင်ကတော့ထောင်မှကျိုးပေးရင်ရောက်ဖြုတ်အောင်မောင်ဆိုတဲ့အကျဉ်းသားကပင်တိုင်းတာဝန်ယူလို့ရှိပါလိမ့်ကျိုးသမားကိုကျိုးစင်ပေါ်မှာတက်ခင်မှာထောင်ညွန်ကြိုင်းမှုအဆင့်တူထောင်ဆရာဝန်တူနဲ့တာဝန်ကျထောင်ဝန်တန်းတွေအားလုံးကတာဝန်ယူဆောင်ရွက်ရပါလိမ့်ကျိုးစင်ရဲ့ကြမ်းခင်းမှာတံပြားနှစ်ချက်ကိုဆက်ထားပြီးတောက်ဖြုတ်လိုက်တဲ့အခါလူရဲ့ခန္ဓာကအောက်ကိုပြုတ်ကျစီဝင်ချုပ်ငြိမ်းသွားတာဖြစ်ပါလိမ့်။ဒါပေမဲ့ကန်ထူးတဲ့အကျဉ်းသားဟာတောက်ဖြုတ်လိုက်ပေမဲ့အသက်မသေးဘဲဝင်းဝေးကြံသေးရင်တကြိုးပြည့်တန်ဆိုရင်လူငြိမ်းချမ်းသာခွင့်ပြုပါလိမ့်။တကြိုးပြည့်တန်ဒါမှမဟုတ်မသိမချင်းကျိုးခွင့်ဆိုတက်စေအမိန့်ပါရင်တော့စိတ်မကောင်းစွာနဲ့ပဲကျိုးပြန်ပေးရတာဖြစ်ပါလိမ့်။ဒီလိုကျိုးပေးတဲ့နေ့မှာကျိုးစင်နဲ့တဆောင်ကြားမှာရှိတဲ့ညောင်ပင်ကြီးပေါ်ကကြီးတွေပြိုးလေးရှိပြီးမနဲ့မလင်းခင်ကြီးပြိုတဲ့တွေကြားရင်ဒါဟာတေတန်အကျဉ်းသားတယောက်ကိုကျိုးပေးလိုက်ပြီဆိုတဲ့တင်ကြေတာပါပဲ။ဒါကြောင့်ရာဇဝင်တွေဒဏ္ဍာရီတွေဖြစ်နေတဲ့အင်းစိန်ထောင်ကကျိုးစင်ဟာစိတ်ဝင်စားစရာကောင်းလို့နေပါလေ။ကျိုးတိုက်ကကျိုးသမားတွေဆိုတာကလည်းလူကြီးချမ်းသာဝင်မလာသေး၍ငါကျိုးစင်သွားရမယ်ဆိုတာကိုတနေ့တခါတွေးမိနေတာဖြစ်ပါလေသူတို့ပြောတဲ့ကျိုးသမားတွေတဲ့က
ကျိုးပေးခံလိုက်ရတဲ့လူတယောက်ပြောသွားတဲ့စကားကတော့ကျိုးတိုင်ထဲမှာဒီနေ့အထိပြောစမှတ်တွေကြံရိတ်ခဲ့ပါလေပြောတဲ့သူကတော့ရန်ကုန်ပြည်သူစေယုံကြီးကိုဘုံခွဲလို့ကျိုးပေးခံလိုက်ရတဲ့ကြည်ပြညွတ်တယ်မသိခင်သူပြောလိုက်တာကခင်ဗျာကျွန်တော်ကတော့တင်ဆက်ကိုစောပါမနှက်ပြန်ကျိုးပေးတော့မယ်တည်တဲ့အကျဉ်းသားတယောက်နဲ့ကြားထုတ်ဖို့ဝန်လေးနေကြပါလေမာဆာလာအစိုးရကပြည်ပြည်လိုခေါ်ဝေါ်ခဲ့တဲ့ PDP ကကိုညွတ်တယ်ဟာရန်ကုန်မြို့တမိုင်းစာတီဖြစ်ပါတယ်သူဟာအစပလဝန်ကြီးချုပ်အောင်ဦးနုကဝကြုံကြီးနေဝင်ဦးဆောင်တဲ့တော်လိုင်းကောင်စီကိုနိုင်ငံရေးအရာအန်တုဖို့ဖွဲ့စည်းလိုက်တဲ့ပါလီမန်ဒီမိုကရေစီပါတီ PDP အဖွဲ့ဝင်တဦးဖြစ်ခဲ့ပါတယ်အဲ့ဒီနောက်မှာတော့ထိုင်းနိုင်ငံမှာဥထွေမြင့်ဥက္ကဋ္ဌဖြစ်တာဝန်ယူထားတဲ့ပြည်ချစ်လူငယ်တပေါင်းစုကိုရောက်ရှိလာပြီးမြန်မာပြည်တွင်းမှာနိုင်ငံရေးအရာလှုပ်ရှားမှုများပြုလုပ်ဖို့တောင်းဝန်ပေးခံရတာဖြစ်ပါတယ်မြန်မာနိုင်ငံဟာလွတ်လပ်ရေးရရှိပြီးတဲ့နောက်လက်ဝဲလက်ရာနိုင်ငံရေးအောက်မှာလိုင်းကြီးလေးချမ်းဖြစ်ခဲ့ပါတယ်1962ခုနှစ်မတ်လ2ရက်နေ့ပါတီစံဒီမိုကရေစီစနစ်ကိုဖျက်သိမ်းပြီးဗိုလ်ချုပ်ကြီးနေဝင်ဦးဆောင်တဲ့တပ်မတော်ကအာဏာသိမ်းယူခဲ့ပါတယ်အဲ့ဒီနေ့မှာပဲအစပလအစိုးရရဲ့ခေါင်းဆောင်တွေကိုဖမ်းဆီးထိန်းသိမ်းခဲ့ရမှာဝန်ကြီးချုပ်ဦးနုနဲ့အစိုးရအဖွဲ့ဝင်တွေပါဝင်သွားခဲ့ပါတယ်အဲ့ဒီနောက်1966ခုနှစ်မှာလူကြီးချမ်းသာခွင့်အမိန့်ကြောင့်ဦးနုဟာထောင်ကပြန်လည်လွတ်မြောက်လာခဲ့ပါတယ်ဒါပေမဲ့ဦးနုဝင်အပေါ်မှာအခဲမကြေဖြစ်နေတဲ့ဦးနုဟာအစပလနိုင်ငံရေးသမားအောင်ကြီးတွေနဲ့အတူပါတီစုံစနစ်ကိုပြန်လည်ရှင်သန်ဖို့နဲ့ဗိုလ်ချုပ်ကြီးနေဝင်ကိုဖြုတ်ချဖို့အခွင့်အရေးတွေရှာဖွေနေခဲ့ပါတယ်အဲ့ဒီအချိန်မှာတည်မြဲနဲ့တန်ရှင်꿰ခဲ့တဲ့ဖဆပလခေါင်းဆောင်တွေပြန်လည်ပေါင်းစည်းမိနေပါပြီ1969မှာတော့ဥနုဟာတော်လင်းကောင်စီဥက္ကဋ္ဌဘူချုပ်နေဝင်ချံကိုဥဒ္ဒဂါယတို့ဖျားဘူးသွားလို့ကြောင့်ဇလန်းဆင်ပြီးတင်ပြခဲ့ပါတယ်ဥနေဝင်ကယုံကြည်ပြီးခွင့်ပြုလိုက်တဲ့အတွက်ဥနုတို့ဇနီးမောင်နဲ့ဟာအိန္ဒိယဒေသကိုချက်ခွာသွားခဲ့ပါတယ်အဲ့ဒီကနေမဆလာအစိုးရဖြုတ်ချမဲ့အစီအမံတွေရေးဆွဲပြီးအိန္ဒိယဒေသအစိုးရရဲ့အကူအညီနဲ့အမေရိကန်နိုင်ငံကိုထွက်ခွာလာခဲ့ပါတယ်။အမေရိကန်နိုင်ငံကိုရောက်တဲ့အခါနိုင်ငံလုပ်ဖို့ကိုယ်ပိုင်တွေဖြစ်တဲ့ဦးလောယုံ၊ရဲဘော်သုံးကြီးဝင်၊ဗိုလ်လက်ရ၊ဗိုလ်ချုပ်ဒီကလေး၊ဗိုလ်ချုပ်စောကြတို့၊ဗိုလ်ချုပ်ရန်နိုင်၊ဗိုလ်မှူးကြီးဇာလီမော၊ဗိုလ်ချုပ်တွင်၊ဗိုလ်မှူးကြီးကျော်တင်၊ဗိုလ်မှူးကြီးလှကျော်၊ဂျင်မီယန်၊ဗိုလ်မောင်ကလေး၊ဗိုလ်အောင်ကြီး၊ဗိုလ်အောင်မြင့်၊ဗိုလ်တက်ထုံးတို့နဲ့ပါလီမန်ဒီမိုကရေစီပါတီကို1969ခုနှစ်မှာဖွဲ့စည်းလိုက်ပါတယ်။ဒီလိုဖွဲ့စည်းလိုက်တဲ့အကြောင်းကုလသမဂ္ဂအဆောက်အုံတွေကရုံးခန်းကိုအသုံးပြုပြီးမြန်မာနိုင်ငံကိုအာဏာရှင်စနစ်ကလွတ်မြောက်စေဖို့လက်နက်ကင်တော်လှန်ရေးလုပ်မယ်လို့ကြေညာလိုက်ပါတယ်။ဒီလို UN အဆောက်အုံကိုဥနုအသုံးပြုနိုင်တာဟာ UN အထွတ်ထွတ်အတွင်းမှုဥတန်းကြောင့်ဆိုပြီးဥနေဝဲရတဲ့အချိန်လွဲခဲ့ပါတယ်။အဲဒီနောက်ဥနုဟာခြားနိုင်ငံကိုတွားရောက်အခြေစိုက်က1968ခုနှစ်မှာပါလီမန်ဒီမိုကရေစီပါတီ PDP ကိုဖွဲ့စည်းခဲ့ပါတယ်။ထိုင်းကိုရောက်သွားခဲ့တာဟာနေရှင်းသတင်းစာပိုင်ရှင်ဦးလောယုံရဲ့အားပေးထောက်ခံမှုတွေနဲ့ KNU မွန်ပြည်သစ်ပါတီတို့ရဲ့ဖိတ်ခေါ်မှုတွေကြောင့်ထိုင်းမြန်မာနယ်စပ်ကိုအခြေစိုက်ခဲ့တာဖြစ်ပါတယ်။အဲဒီနောက်ပါတီရှိပြီးရန်လကန်တက်ရှိမယ်ဆိုတဲ့အယူဆကြောင့်1980မှာ BBC သတင်းဌာနမှာအလုပ်ဝင်ရောက်လုပ်ကင်နေတဲ့ဥကြောင့်ရဲ့ညကိုဝန်ကွယ်ဥထွေးမြင့်ကိုခေါ်ယူတာပြည်ချလူငယ်တပ်ပေါင်းစုကိုဖွဲ့စည်းပြီးဥက္ကဋ္ဌဖြစ်တောင်းဝန်ပေးခဲ့ပါတယ်ဥထွေးမြင့်ကလည်းပြည်တွင်းမှာရှိတဲ့လူတချို့ကိုလမ်းခေါ်ပြီးပြည်တွင်းထဲမှာစုပူလှုပ်ရှားမှုတွေလုပ်ဖို့စီမံချက်ရေးဆွဲခဲ့ပါတယ်အဲ့ဒီအချိန်ကရန်ကုန်မြို့ထဲကိုဘာကပမြေအောင် UG တွေရော PDP UG တွေရောစိတ်ဝင်နေတဲ့ကာလဖြစ်ပါတယ်သူတို့တွေရဲ့ထိန်းချမှုကြောင့်ရန်ကုန်မြို့ရဲ့အချက်အချာကျတဲ့နေရာတွေမှာလည်းပုံကွဲမှုတွေပေါ်ပေါက်ခဲ့ပါတယ်မဆလာအစိုးရရဲ့ဝါဒဖြန့်ချီသတင်းစာဖြစ်တဲ့လုံသားပြည်သူနေ့စဉ်သတင်းစာတိုင်းမှာပုံကွဲခဲ့တယ်လို့လူစီကားရနေရဖြစ်တဲ့ရန်ကုန်စေယုံကြီးပင်မဝင်ပေါက်ဂိတ်မှာလည်းပုံကွဲခဲ့ပါတယ်အထူးသဖြင့်အဲ့ဒီအချိန်ကမဆလာအစိုးရပြည်ထောင်ဝန်ကြီးဌာနအတွင်းဝန်ဖြစ်တဲ့ဥက္ကူကိုရဲ့အိမ်မှာပုံပေါက်ကွဲခဲ့ပြီးနောက်မှာတော့ဗိုလ်ချုပ်ကြီးနေဝင်ရဲ့ဒေါသဟာအထုထက်ရောက်သွားပါတယ်ဒါကြောင့်တက်မတော်ထောက်လိုင်းရေးကိုအပြစ်ဝအသုံးချပြီးကြည်တွင်းထဲကိုစိတ်ဝင်နေတဲ့ယူကြည်တွေကိုရှာဖွေပေါ်ထုတ်ဖမ်းဆီးခဲ့ပါတယ်။ဒါကြောင့်ចောင်းသားခေါင်းဆောင်တို့ဦးဖြစ်တဲ့ဆလိုင်းတင်မောင်ဦးကိုလက်ပြုံနှလုံး
တင်းတန်းတက်လက်နဲ့ဖမ်းဆီးမိခဲ့တယ်လို့ဒီထဲမှာစီယုံကြီးလှုပ်ဖို့တိတ်တဆိတ်ဝင်ရောက်လာတဲ့ဦးထွေးမြင့်ကိုလည်းဖမ်းဆီးရမိခဲ့ပါတယ်။အဲဒီကနေတဆင်ပြည်ချစ်လူငယ်တပ်ပေါင်းစုအဖွဲ့ဝင်တွေဖြစ်တဲ့ကိုညွန့်တင်ကိုတင်အောင်စောလာဝင်းနဲ့ဘဆွေလေးတို့ကိုလည်းစက်ပိုက်ဆိုလိုဖမ်းဆီးရမိခဲ့ပါတယ်။ဒီလူတွေအားလုံးကိုဥနေဝင်းကနိုင်ငံတော်ပုံကံမှုပုံမှန်တွေနဲ့တည်တံ့အတိအကျိချမှိုက်ခဲ့ပါတယ်။စစ်စစ်ပေါပေါ့ချမ်းများအရာပြည်ပြည်ညွန့်တင်ဟာရန်ကုန်ဆေးရုံကြီးမှာဘုံထောင်ခဲ့တဲ့အတွက်1984ခုနှစ်မှာတည်တံ့အမိန့်ချမှတ်ခဲ့ပါတယ်။1985ခုနှစ်မှာနိုင်ငံတော်တမရကအတနာခံစားကိုပယ်ချပြီးတဲ့နောက်မှာတော့သူ့ကိုကြိုးပမ်းဖို့အကျဉ်းဥစည်းဌာနကစီမံခဲ့ပါတယ်။ကိုညွန့်တင်ဟာအရေးပူပြပြခက်ချစ်ချစ်ကိုလုံးရှိပါတယ်။အနေအေးပြီးကြားထုတ်အင်မတန်တော်ပါတယ်။သူ့ကိုကြိုးပမ်းဖို့အတီးပြူပြီးတဲ့အချိန်မှာကိုအလေးချိန်နဲ့အချက်လာတိုင်းပါတယ်။အဲ့ဒီနောက်မှာတော့ထောင်အလုတ်ကြီးဝင်းရကန်းဌာနကလက်ရွေးစင်အကျဉ်းသားတွေကိုရွေးထုတ်ပြီးကြိုးလိုက်မှာပဲကြိုးချစ်စေခဲ့ပါတယ်။ကြိုးပမ်းမယ်နဲ့မရောက်ခင်တရက်အလိုမှာတော့ကိုညွန့်တင်ကိုကျိုးစင်တဲ့အနည်းဆုံးနေရာဖြစ်တဲ့ငါးတိုင်အခန်း22ကိုပြောင်းရွှေ့လိုက်ပါလိ။အဲ့ဒီနေရာကိုညွန့်တင်ရဲ့အခန်းကိုတခြားအကျဉ်းသားတွေမမြင်အောင်ဖြာတွေနဲ့ကာရန်ချားပါလိ။ဒါပေမဲ့ကျိုးသမားတယောက်ရဲ့အခွင့်အရေးအဖြစ်မိသားစုနဲ့တွေ့ခွင့်ရပါလိ။ကိုညွန့်တင်ကသူ့ရဲ့ဇနီးထံကိုသူစိတ်နဲ့တက်တဲ့ရန်အရက်တပလင်းယူလာခိုင်းပါလိ။ညနေ9နာရီအချိန်လောက်ထောင်ပိုက်ကြီးရုံးထဲမှာစနီးတင်နဲ့လွတ်လွတ်လပ်တွေ့ခွင့်ရပါလိ။ကိုညွန့်တင်ကအလွန်အေးစစ်တည်နေပြီးမိမဖြစ်သူကိုမနှက်ပြန်ကအင်ပြန်လာခဲ့မယ်လို့တော့မှားသွားပါလိ။အဲ့ဒီနောက်ငါးတိုက်ကိုပြန်ရောက်ပြီးထောင်ကသူစားကျင်တာကိုမှားချနိုင်ကြောင်းတိုက်တောင်ကထောင်မှုကြီးကအကြောင်းကြားလာပါလိ။ကိုညွန့်တင်ကလည်းငါးသုံးလုံးစီးကရက်တစ်ဘူးနဲ့ရေခဲမှုတစ်ဝဲမှားချပါလိ။တာဝန်ချက်ဝန်ထမ်းတဦးလာပို့တဲ့ရေခဲမှုကိုစားပြီးတဲ့နောက်ထောင်ပရုံထဲမှာရှိတဲ့ဖုန်းကြီးကျောင်းကဖုန်းကြီးတုံးမှကြွလာပါလေ။ကိုညွန့်တင်ကလည်းတိုက်ခတ်နဲ့ဆက်နေတဲ့မှာတရဏဂုံတင်ပေးတာကိုအေးအေးဆေးဆေးနားကြားပါလေ။အခန်း20နှစ်ဟာကျိုးပိမဲ့အကျဉ်းသားတွေကိုနောက်ဆုံးညှထားတဲ့အခန်းမှုလို့လားမသိဘူး။ခြောက်လန့်မှုတွေရှိတယ်လို့ညဘက်တာဝန်ကျတဲ့အကျဉ်းဝန်တဲ့တချို့ဟာပြောဘူးပါလေ။တခါတုန်းကနေရပြောင်းရွှေ့လာတဲ့တူတက်ချက်တယောက်ဟာအင်းစိန်ထောင်ကိုရောက်ရောက်ချင်းပဲငါးတိုက်မှာတာဝန်ကျပါလေ။တာဝန်ချိန်ဟာလဲည6မိနစ်6ပါညဘက်9တိုက်ကိုဝင်ပြီးလူစစ်တော့လူမရှိတဲ့အခန်း20နှစ်ဟာမှောင်မဲနေတာတွေ့ရပါလိမ့်။ဒါကြောင့်အဲ့ဒီဝန်ထမ်းကအခန်း10မှာလမ်းအောင်ပြောပါလိမ့်။မိပြက်နေရလားလူမရှိရလားဟဲ့အဲ့ဒီအချိန်မှာပဲအခန်းထဲကပြန်ဖြေတဲ့ကိုကြားခဲ့ရပါလိမ့်။ငါရှိတယ်ကွာဒုတက်ချက်ကလည်းအခန်းထဲကပြန်ဖြေတဲ့အကြောင်းငါတို့လူစင်းထဲမှာ22ကတယောက်ပါပေါင်းပြီးထောင်ပိတ်စင်ပေးလိုက်ပါလေ။ထောင်ကလူပေါင်းစစ်တဲ့အခါတယောက်ပူနေလေ။ဒီတော့ဝန်ထမ်းတွေကိုပြန်စစ်ခန်းလိုက်တယ်။ဒုတိယချက်ကလူစစ်တော့အခန်း22ကအရင်အတိုင်းပဲပြန်ဖြေတယ်။နောက်ဆုံးမတင်ကားလို့ဇမီးနဲ့ထိုးကြည့်လိုက်တော့မှလူတယောက်မှမရှိတာကိုတွေ့ရပြီးအချင်းဦးစီဒုတိယချက်နဲ့အတုံထိတ်လန့်သွားတယ်လို့ကြားခဲ့မှုပါလေ။ကိုညွတ်တင်ကိုကြိုးပမ်းမဲ့ညကတော့အချင်းဦးစီဝန်ထမ်းတွေကအရေးကြီးတဲ့အချိန်ဖြစ်လို့အလုံးကိုစတန်ဘိုင်လုပ်ပြီးတက်လန့်ထားပါလေ။ညာဦးပိုင်းရောက်တဲ့အခါမှာတော့ကိုညွတ်တင်ကဝန်ထမ်းတွေကိုလှမ်းခေါ်ပြီးသူကြားထိုးခြင်းကြောင့်ပြောပါလေ။တာဝန်ချက်ဝန်ထမ်းတွေကတော့မနှက်ပြန်ကြိုးပြီးတော့မဲ့တည်တံ့ချက်အကျဉ်းသားတယောက်နဲ့ကြားထိုးဖို့ဝန်လေးနေကြပါလေ။ဘယ်သူမှခိုင်းလို့မရပါဘူး။နောက်ဆုံးတော့တိုက်တာဝန်ချက်ထောင်မှုကထောင်ပိုင်းကိုအချိန်မတော်သွားတင်ပို့ရင်အစဲခံရမှာစိုးတဲ့အတွက်သူကိုယ်တိုင်ပဲကိုညွတ်တင်ရဲ့ကြားထိုးကိုဆုံးဖြတ်လိုက်ပါလိမ့်။ဒါကြောင့်ကိုညွတ်တင်ရဲ့အခန်းကဖြားတွေကိုဖယ်ရှားပြီးတန်တိုင်ဟိုဘက်ချမ်းဒီဘက်ချမ်းထိုင်ပြီးကြားထိုးကြပါလိမ့်။ကိုညွတ်တင်ကသူ့တောင်းဆိုလို့ရထားတဲ့ငါးသုံးလုံး secret ဘူးနဲ့ထောင်မှုကိုပြန်အပ်ခံပါလိမ့်။ကြားထိုးတဲ့အခါသူကအရန်ကောင်းတော့ထောင်မှုကပွဲတန်းရှုံးနေတယ်။နောက်ဆုံးဘေးကရက်ကြည့်နေတဲ့ထောင်ဝါလာတွေကကြားထိုးကောင်းတဲ့သူကိုကိုညွတ်တင်ကဖိတ်ခေါ်တယ်။ဝန်ထမ်းတွေလည်းအကြောက်လန့်ရော့သွားပြီးကိုညွန့်တင်နဲ့ကြားထိုးကြည့်ပါလေ။ဒါပေမဲ့ဘသူနဲ့ပဲထိုးထိုးသူကပဲအနိုင်ယူသွားပါလေ။ကိုညွန့်တင်ကိုကြည့်ရတာကြားထိုးလိုက်စိလေလေးတောက်လိုက်နဲ့ခေအေးပါပဲ။ဒီတော့နဲ့တဖြည်းဖြည်းညံ့နေတာပါလေ။ထောင်ပူအောင်ကတ်ကြီးကမနဲ့နှစ်နာရီတန်ချောင်းခောက်တန်ကြားလိုက်ရပါလေ။အဲ့ဒီတော့မှကိုညွန့်တင်ကခါးဆန်ပြီးထောင်ပူကိုလှမ်းပြောပါလေ။ကဲညှင်းနေပြီ
တရေတမောတော့အေးဝါဝအိတ်လိုက်အောင်မနဲ့ကြလဲစောရီထပြီးကြိုးပစ်ခံရအောင်မကိုညွတ်တရဲ့စကားကြောင့်အကျဉ်ဥစည်းဝန်ထမ်းအားလုံးအံ့ဩမှန်တက်သွားပါလိမ့်တေချင်းတရားကိုရင်ဆိုင်ရတဲ့ကျိုးသမားတွေကိုသူတို့လည်းကြုံတွေ့ခဲ့ဦးပါတယ်ဒါပေမဲ့ပြပြညွတ်တင်တော့တေချင်းတရားကိုအေးအေးဆေးဆေးတည်တည်ငြိမ်ငြိမ်ရင်ဆိုင်နိုင်တဲ့သူမတွေ့ဘူးသေးပါဘူးကိုညွတ်ချင်းကတော့တကယ်နှိမ့်နှိမ့်ချက်ချက်အိပ်ပျော်သွားပြီးနောက်တစ်နေ့မနက်3နာရီမှကျူပေးဖို့အတွက်လာလို့မှလို့ပါလေမနှက်ချမဖွင့်ခင်မှာကြီးကြီးညွတ်တင်ကိုကျိုးပေးလိုက်ပြီမဲ့ထူးထူးခြားခြားကြီးကျူတန်တော့ဒူတွေတတိမထားမိလိုက်ပါဘူးအရာအားလုံးတိတ်တိတ်ဆိတ်ဆိတ်ပါပဲဒါကြောင့်နိုင်ငံရေးအာဂါရတွေနဲ့လူတရားကိုကျိုးပေးတက်ခံလိုက်ရတာကိုလည်းတတိထားမိတဲ့အကျဉ်းသားအတော်နဲ့တယ်လို့ပြီးလိုက်ရပါလေဒါကတော့သူတို့ပြောတဲ့ကျိုးတဲ့အတွင်းတည်တံပေးခံလိုက်ရတဲ့ကြီးကြီးညွတ်တင်ရဲ့ကျေပြတစ်ခုပါလေနောက်တစ်ခုကတော့ကျွန်တော်ကတော့တင်ဆက်သူကိုစောပါကျိုးမပေးခင်ထူးထူးဆန်းဆန်းတောင်းဆိုသွားတယ်နောက်ထပ်ကျိုးသမားတစ်ယောက်လည်းရှိခဲ့ပါလေသူ့ကိုအားလုံးကနာမည်အရင်မခေါ်ဘဲတာဝလို့ခေါ်ပါလေတာဝဆိုတာတန်လျင်ဘက်ကရန်ကုန်အရှိပိုင်တက်ကတော့ဖွင့်လှစ်ထားတဲ့နေရာဖြစ်ပါလေ1980ကျော်လောက်ကအထက်တန်းကျောင်းသူတွေတယောက်ကိုဤစားစကားလိုက်ပြောတာလက်မခံပဲငင်းပယ်တဲ့အတွက်ခြေစဉ်အောက်နားမှာတွေ့တဲ့ဝရင်တုပ်ကိုယူပြီးကောင်မလေးကိုမတည်မချေရိုက်တက်ခဲ့လို့တေရန်အပြည့်ပေးချင်းခံခဲ့ရတာဖြစ်ပါလိမ့်သူဟာအင်းစိန်ထောင်ကျိုးစင်မှာနောက်ဆုံးကျိုးပေးခံရတဲ့ကျိုးသမားလို့လည်းပြောကြပါလိမ့်တချို့ကလည်းနောက်ဆုံးကျိုးပေးခံရတဲ့သူဟာဓမြတိုက်ပြီးလူတက်ပဒိန်ကျင့်ခဲ့တဲ့ဓမြတာနုလို့လည်းပြောကြပါလိမ့်ဘာပဲပြောတာဝကတော့သူ့ကိုကျူးမပေးခင်အချစ်ဆုံးသမားတတ်တတ်ကြီးတစ်ချင်ကိုဖွင့်ပြဖို့တောင်းဆိုခဲ့တာပါပဲပြီးတော့လဲကျိုးစင်ပေါ်ကိုအေးအေးဆေးဆေးတက်သွားတယ်လို့သိရပါတယ်တာဝကိုကျိုးပေးခဲ့တဲ့သူဟာထောင်မုံဥမမောင်ကြီးလို့သိရပြီးအဲ့ဒီအချိန်ကကျိုးစင်တောက်ပြုတ်က25ဆက်နိုင်ငံတော်ကချင်းမြင့်ခဲ့တယ်လို့လဲသိရပါတယ်ကျိုးသမားတွေကိုကျိုးပေးပြီးတဲ့နောက်အသုံးပြုခဲ့တဲ့ကျိုးကိုတည်ဆုံးသူရဲ့ထောင်ဝင်နံပါတ်ချပြီးစနစ်တကျခေါင်းသိမ်းကအလုပ်ကြီးဝင်းတဲ့ကပြီးလို့မှတင်စီထားခဲ့တယ်လို့ဆိုပါလိမ့်အခုတော့ရှိမရှိမသိရတော့ပါဘူးအတိတ်ဇလန်းရဲ့အများကြီးရှိတဲ့အင်းစင်ထောင်ကကျိုးစင်အကြောင်းနဲ့ချောက်လန့်ခဲ့တဲ့အဖြစ်အပျက်တွေရေးရင်ကောက်မှာတော့မဟုတ်ပါဘူးအမှန်တကယ်ရေးချင်တာကအင်းစင်ထောင်ကကန်တော်ဝင်စိမ့်ဇလန်းကိုရေးချင်တာဖြစ်ပါလိမ့်ဒါကြောင့်ကျိုးတိုင်းနဲ့ကျိုးစင်အကြောင်းကိုဒီမှာပဲဒီကုန်ချုပ်ပြရစီကန်တော်ဝင်စိမ့်ဆိုတာကတော့အစိုးရဇဝင်းတို့ရဲ့တခြင်းအမည်ဖြစ်ပါလိမ့်ဒီဇလိုင်းရဲ့ဖြစ်ပျက်အစကိုကြောရရင်ကျွန်တော်ကိုစစ်ခုံရုံးကရေးပေါ်စီမံချက်အဥပဒေပုံမှန်၅ညနဲ့ထောင်ထဲ၅နှစ်ပြည့်ပေးလိုက်ရပါလိမ့်စပါလိမ့်အချုပ်သားဘဝကအစောပိုင်းပေါ်ပြခဲ့တယ်လို့ကျိုးတိုင်းလို့ခေါ်တဲ့နှစ်တိုင်မှာနေတိုင်းခဲ့ရပေမဲ့ထောင်ချအကျဉ်းသားဖြစ်သွားတဲ့နောက်အဆောင်ကိုရောက်သွားပါလိမ့်အဆောင်မှာကိုလိုသူလိုနိုင်ငံရဲ့အကျဉ်းသားတချို့နဲ့ဆုံတွေ့ခဲ့ပါလိမ့်သူတို့တွေကတော့တာဂေတာအန်ဒီယာတန်ချက်အဖွဲ့လေး ਨੇ တန်လျင်တန်ချက်အဖွဲ့လေးပါပဲအဆောင်မှာနိုင်ငံရေးအကျဉ်းသားတွေဟာအခြားအကျဉ်းသားတွေနဲ့မယောထွေးပဲစုစုဝေးဝေးနေထိုင်ကြပါလေအချင်းချင်းစုမိတော့မှတိုက်ထဲမှာနေရတယ်လို့စိတ်ငြိမ်ညူးမနေတော့ပဲအတော်ပုတ်ပုတ်ပါပါဖြစ်သွားတယ်အပြင်မှာလည်းလူဖမ်းပွဲကြီးစနေတော့ထောင်ထဲကနေတိုင်းနိုင်ငံရေးသမားတွေတပွဲပွဲဝင်လာတယ်ဒါကြောင့်ထောင်အာဏာပိုင်တွေကထောင်ချပြီးသားနိုင်ငံရေးသမားတွေကိုလူစုခွဲတဲ့အနေနဲ့တခြားထောင်တွေရွှေ့ပစ်တယ်။အရင်ဆုံးရွှေ့တဲ့ထောင်ကတော့အင်းစိန်ထောင်နဲ့ဒီဆုံးတာယာဝတီထောင်ပါပဲ။တာယာဝတီထောင်ကိုလူအတော်များများပြောင်းရွှေ့သွားတော့အဆောင်မှာ6တွေပြီးကျန်ရခဲ့တယ်။တိတ်မကြခင်မှာပဲအချုပ်ကျနေတဲ့ចောင်းသားတွေထောင်ချသွားပြီးအဆောင်ကိုအုံနဲ့ကျင်းနဲ့ရောက်လာကြပြန်တယ်။ဒီလိုနဲ့လူစုမိလိုက်လူပြန်ချဲလိုက်တန်တရာလဲနေတယ်။ထောင်ကနားလေသဘောပေါက်သွားလို့နိုင်ကျင်းတွေကိုအရင်လိုစုမထားတော့ကျုပ်တင်လူစုခွဲတဲ့အနေနဲ့တခြားအဆောင်တွေနဲ့တိုက်တွေကိုခွဲခွဲပုတ်ပြစ်လိုက်တယ်။ထောင်ရဲ့စနစ်ကတနေရာကိုပြောင်းရွှေ့ပြီးတလအကြာမှာပဲတခြားတနေရာကိုပြောင်းရွှေ့ရတာပါ။သဘောကတော့တနေရာထဲမှာအကြကြီးထားလို့ရှိရင်နိုင်ငံရေးအကျဉ်းသားတွေကရိုးရိုးအကျဉ်းသားတွေကိုစီယုံပြီးထောင်စုအောင်လုံးဝစိုးလို့လို့သိရပါလိမ့်။အဲ့ဒီလိုနဲ့ကျွန်တော်လည်းကိုအဆောင်ရောက်လိုက်ဒီတိုက်ရောက်လိုက်နဲ့ရောက်ရခံနေပါလိမ့်။နောက်ဆုံးတော့ရွှေတဲ့နေရာတွေအကုန်နေဘူးသားလို့
ကျွန်တော်ကိုဘယ်နေရာထားရမှာမသိတော့မိငယ်ထောင်မိုးကြီးအားထူးထူးဆန်းဆန်းကျွန်တော်ကိုတေချာကြည့်ပြီးဒီကောက်ကို၅တိုက်အခက်20နဲ့ပို့လိုက်လို့အမေပေးလိုက်တဲ့အခါကြောထဲမှာစိတ်သွားတယ်ထားစရာနေရာရှားလို့ကျိုးသမားတွေမတက်ခင်နောက်ဆုံးနေရာတဲ့အခန်းကိုမှပို့ရတယ်ဆိုပြီးခြောက်ချသွားတယ်ဂျာဟာသဘောရတော့မဖြစ်နိုင်ဘူးအပြင်ကထောက်လဲရေးတွေကလှမ်းပြီးတော့ဒုက္ခပေးသလားမသိဘူးဆိုပြီးစိတ်ထဲမှာစိုးရိမ်တော့ကတယ်ဖြစ်လာပါလေတောင်ဝန်ကျဝါရာတယောက်ကကျွန်တော်ကိုကောင်းစွတ်အုပ်ပြီးငါးတိုင်းအခန်း22ကိုလိုက်ပို့တယ်အခန်းဝါရောက်မှကောင်းစွတ်ကိုခွာလိုက်တယ်ကျွန်တော်စားတွေ့ရတဲ့မြင်ကွင်းကတော့အခန်း22တဲကနေလက်ခံမွေးခြင်းနဲ့လူကြီးတယောက်ကကျွန်တော်ကိုပြုံးပြုံးကြီးကြည့်နေတာပဲကျွန်တော်အခန်းထဲရောက်ပြီးတဲ့အခါသူ့ကမောမင်းရဲ့နဲ့မိတ်ဆက်လိုက်တယ်အကိုကြီးကဘာလုပ်လဲဘာမှမစိုးရိမ်ပါနဲ့ကွာငါလဲနိုင်ငံရေးအမှုနဲ့ထောင်ကျနေတဲ့ရှစ်နှစ်တယောက်ပါပဲကျွန်တော်တို့နှစ်ယောက်အပြက်အလန့်မိတ်ဆက်နေစင်ပါပဲထောင်ဝင်တဲ့တယောက်ကခေါင်းစုပ်အုပ်ထားတဲ့လူတယောက်ကိုထတ်ခေါ်လာတယ်ခေါင်းစုပ်ခွာလိုက်တော့အသားဖြူဖြူတောင်ကောင်းကောင်းခြားတလေးတယောက်ဖြစ်နေတယ်အခန်းထဲရောက်မှအကျိုးကြောင့်မေးကြည့်တော့ပကိုးကျောင်းသားတယောက်ဖြစ်နေတယ်သူကတက်ဦးကိစ္စနဲ့လွယ်ပြီးထောင်ကျလာတာပါဒီလိုနဲ့ငါးတိုင်းအခန်းနဲ့ဆက်နေမှာကျွန်တော်ရဲ့ရှစ်နှစ်ကြီးရဲ့ပကိုးကျောင်းသားရဲ့သုံးယောက်ဖြစ်သွားတယ်တယောက်အမှုကိုတယောက်မေးမြန်းရင်အချင်းတို့တော့အတွင်းမှာနွေနွေထွေထွေနဲ့ခင်မင်သွားကြတယ်အပြစ်မှာတော့ကျွန်တော်တို့လူမျိုးတွေဟာအဖွဲစည်းစိတ်ဂိုင်းကကစိတ်အရန်ကြည့်တယ်ကျောင်းသားတွေထဲမှာမကတာမကတာရှိတယ်ရန်ကုန်တက္ကသိုလ်ကျောင်းသားတွေထဲမှာလည်းရကတာဆိုတာရှိတယ်အခြေခံပညာထက်တန်ကျောင်းသားတွေဟာလည်းအကတာဆိုပြီးအဖွဲရှိတယ်တက်ဦးတွေရှိတယ်တကယ်တကယ်ထောင်ကြပြီးအတူနေကြရတော့ဗရီဗရီတက်ဦးတွေမရှိတော့ပါဘူးတကယ်ညီအကိုရင်းတွေတော့ဖြစ်သွားပြီနိုင်ငံရဲ့အကျဉ်းသားဆိုတဲ့အလံတစ်ခုပဲရှိတော့တယ်ကျွန်တော်တို့သုံးယောက်စလုံးဟာတလားတစ်ကြိမ်တန်တရာလေနေရကနေနောက်ဆုံးဘသူမှမနေခြင်းနဲ့ငါးတိုင်အခန်း20ကိုရောက်လာရတာဖြစ်ပါလိမ့်အားလုံးသိတဲ့အတိုင်းအခန်း20ဆိုတာကျိုးသမားတွေကိုမတက်ခင်တရဏဂုံတင်ပေးရတဲ့အခန်းဖြစ်နေတော့ကျော်ချမ်းတာပေါ့ဗျာဒါပေမဲ့ကိုနဲ့အတူနေရတဲ့ရှင့်နေကြီးကိုကြည့်လိုက်တော့အတော်အားရှိသွားတယ်ရှင့်နေကြီးကဥပုပ်ဆောင်တဲ့18နဲ့ရှိပြီလို့သိရတယ်ငင်းညမခွဲကြနိုင်တဲ့စစ်ကြောရေးအခန်းမှာတော့ရှင့်နေကြီးကဥပုပ်ရအောင်စောင့်နေတာဖြစ်ပါလိမ့်စစ်ကြောရေးဆိုတာအခန်းတစ်ခုထဲမှာမျက်လုံးကိုအကာတစ်ခုနဲ့ပိတ်ပြီးနေရတာဖြစ်လို့နေနဲ့ညခွဲကြဖို့ခတ်သွားပါလိမ့်နိုင်ငံရဲ့အကျဉ်းသားတစ်ယောက်ကိုစစ်ကြောနေစဉ်မှာမှန်ကန်ထားတာကြောင့်အပြင်ဘက်ကအထဲကိုအားလုံးမြင်နိုင်ပေမဲ့အထဲကတော့အပြင်ကိုမမြင်နိုင်ပါဘူး။ငှက်တန်ဂါးတန်တွေကိုကြည့်ပြီးနေညခွဲရပါလေ။ရှင်နေကြီးကနေညသူ့ဟာသူခွဲပြီးဥပုံဆောင်ပါလေ။ခြောက်လဲရင်ကဥပုံဆောင်ပဲတည်လို့မနှက်ပိုင်းထမင်းမကျွေးပဲညမှလာကျွေးတာမျိုးတွေရှိပါလေ။ဒါပေမဲ့သူကတတ်မှတ်သိနဲ့ဆင်ကျင်ပြီးထမင်းမစားပဲထိနိုင်နေတယ်လို့ဆိုပါလေ။နောက်ဆုံးတော့ထောင်လင်းကြီးကအမှန်တကယ်ဘာသာရေးသမားပဲတည်သွားလို့တေချာအချင်းပြောပြီးကြေးခဲ့တယ်လို့ဆိုပါတယ်ကျွန်တော်တို့၃ယောက်အခန်း၂၀နှစ်မှာရေချိုးချိန်လမ်းလျှောက်ချိန်ကလွဲပြီးအခန်းထဲမှာပဲနေရတယ်တခြားခန်းကလူတွေနဲ့စကားသွားပြောရင်ရေချိုးပိတ်လမ်းလျှောက်ပိတ်တယ်ဒီလိုနဲ့တယောက်အကြောင်းတယောက်ပြောပြကြတာပေါ့ပကိုးအကြောင်းသားကပကိုးမှာအပန်းခံရတာဆိုပေမဲ့ကျိုးပင်ကောင်းစားတယ်လို့သိရတယ်သူကလူငယ်ပေမဲ့စကားပြောတဲ့အခါအတော်တူတူတက်တိတ်နိုင်တဲ့သူဖြစ်ပါလေကျွန်တော်ကဟိုဆက်ဆက်ဒီဆက်ဆက်သမားဖြစ်တာကြောင့်တညမှာတရေတစီအကြောင်းလန္နာဘောင်းဟာလည်းအကြောင်းရုပ်ဖြစ်ကြတယ်ပြောရင်းနဲ့ဘကုန်းចောင်းသားကဂျိုးပင်កောက်ဇာတိဆိုတော့အဲ့ဒီအခြေအနေနမဲကြီးနေတဲ့ဂျိုးပင်កောက်ကလေချုံနှက်ကိုတိလာလို့ကျွန်တော်မေးလိုက်တော့သူရုပ်တရက်တုံ့လှုပ်သွားတယ်နောက်တော့မှမဖြစ်ချင်းဖြစ်ချင်းနဲ့ဖြစ်တယ်အဲ့ဒီလေချုံနှက်ကကျွန်တော်အဖွားတော်ပါလေသူ့စကားဆုံးတော့ကျွန်တော်မျက်လုံးကျူးသွားတယ်။ဘာလို့လဲဆိုတော့ဒီလေချုံနဲ့ဟာကျွန်တော်ဘဝမှာအရေးကြီးတဲ့အမှတ်ရစရာတွေကိုဖြစ်စေခဲ့လို့ပါ။နောက်တော့ပကိုးကျောင်းသားရဲ့အဖွားလေချုံနဲ့ ਨੇ ကျွန်တော်တို့မိသားစုပတ်သက်ခဲ့ပုံကြောပြလိုက်ရတယ်။ကြောရရင်ကျွန်တော်ရှစ်တန်းကျောင်းသားဘဝမှာကျွန်တော်အဖေဆုံးသွားတယ်။အဖေဆုံးသွားပြီး6လလောက်အကြာမှာတော့အိမ်ကိုစားရဆောင်ရောက်လာတယ်။စားထဲမှာဖေးလုံပေါ်ကိုင်းမဟောင်းတယောက်ကမော်လမြိုင်မှာစက်တူလုပ်ခဲ့တဲ့စီးပွားရေးလုပ်ငန်းတစ်ခုက
အဖေရဲ့ရှယ်ယာတွေရဖို့ရှိလို့လာခဲ့ပါလို့ခေါ်တဲ့စာတစ်စောင်ဖြစ်နေတယ်။ဒီစာကိုဖတ်ပြီးအိမ်သားထဲမှာသဘောထားကွဲလဲကုန်တယ်။အမေနဲ့အမတွေကဒီစာဟာလိမ်ပြီးခေါ်တယ်လို့ထင်တယ်။အကိုတွေကတော့အဖေရဲ့ရတဲ့ရထိုက်တဲ့ဝိစုကိုသွားယူတင်တယ်လို့ပြောကြတယ်။နောက်ဆုံးအမကြီးကအဖေနဲ့မော်လမြိုင်မှာကုန်ကုခဲ့ဘူးတော့ဖြစ်နိုင်တော့တယ်။လေချွန်နဲ့မေးပြီးမှသွားရင်မကောင်းဘူးလားလို့အကြံပေးတယ်။မိသားစုအားလုံးကဟောတူသွားကြတယ်။အဲ့ဒီအချိန်ကကျိုးပင်ရောက်ကလေချွန်နဲ့ကလည်းအကြမ်းနမဲကြီးနေတယ်။ပြီးဆုံးတဲ့သူတွေကိုခေါ်ပြီးမေးနိုင်ရတဲ့အချိန်အစရှိတယ်။ဒီတော့တမီသားစုလုံးလေချွန်နဲ့သွားမိကြတယ်။ကျိုးပင်ကရောက်တော့လေချွန်နဲ့မေးတဲ့သူတွေအများကြီးနဲ့တိုးတော့တာပါပဲ။လေချွန်နဲ့မေးတဲ့အဖွားကအမေရောင်ကလကကြီးကပြီးအဲ့ဒီရှင်းမှာပွဲတွေထိုးထားတယ်။လေချွန်နဲ့မေးမဲ့သူတွေကတိကျအဆောင်တစ်ခုမှနေရတယ်။နာမည်ခေါ်မှအဖွားကြီးရှိတဲ့အဆောင်ကိုသွားကြရတယ်။မေးမဲ့သူလာမှအဖွားကြီးကထွက်လာတယ်။အဖွားကြီးကရုပ်အတော်ဆိုးလို့သူ့ကိုကြည်ရင်တောင်စက်သေးမွေးခြင်းတွေထားသွားတယ်။သူကအားလုံးကိုထိုင်ခိုင်းထားတယ်။ပြီးတော့အတန်မထွက်ပဲရွတ်ဖတ်နေတယ်။တိတ်မကြပါဘူး။လေချွန်တန်တဲတဲလေးကိုကြားလိုက်ရတယ်။လေချုံတန်းကလည်းသူစကားပြောတတ်တယ်နည်းနည်းတူတယ်အဖွားကြီးကရောက်လာတာပေါ့တိမတ်ကျူတဲ့အနေနဲ့ကောင်းတစ်ချက်ကြည့်ပြပြီးထိုင်နေတဲ့ကျွန်တော်အကိုကြီးကိုမိတစ်ချက်ဆက်လိုက်ပြီးဒါဘူးသူလဲလို့လှမ်းမိတယ်ကလကအမဲနေရာတနေရာကနေတားလို့ပြန်ဖြေတယ်နာမည်ပြောလို့ဆက်ပြီးတော့မောင်မောင်လဲလို့ပြန်ဖြေတယ်ဒီမှာတည်းအဖွားကြီးကအကိုကိုကြည့်ပြီးအဲ့ဒါမင်းအဖြစ်ပဲလို့ပြောလိုက်တယ်လေချုံနဲ့မေးတဲ့အချိန်မှာလိုက်နာရတဲ့စီကံတွေရှိပါတယ်။အဲ့ဒီစီကံတွေကတော့ကိုယ့်ရဲ့ကွယ်လွန်သွားတဲ့မိသားစုဝင်လာရင်မငိုရဘူး၊ထမပြေးရဘူးဆိုတဲ့စီကံချက်တွေပါပဲ။အချုပ်ပြောရရင်တော့အဖေကမိသားစုတွေကိုကျွန်တော်တို့နေတဲ့ရက်ကွက်ရဲ့ကန္နာလန်းကညောင်ပင်ကြီးမှာရုပ်ကစိုးဖြစ်နေတယ်လို့ပြောတယ်။နောက်ဆုံးမော်လမြိုင်ကငွေရည်ချင်းကိစ္စအတွက်စာရောက်လာတယ်လို့ပြောတော့ဒါတသက်လိုက်တာလို့ပြောတယ်။လေချုံနဲ့ပြန်မထွက်ခင်ကျွန်တော်ကိုကြောင်းမတက်ပဲသူရုပ်ကစိုးလုပ်တဲ့အပင်အောက်မှာလာလာဆော့နေတယ်လို့ပြောတော့တော်တော်ကြက်သိမ်းထားပါတယ်။ဘာလို့လဲဆိုတော့လေချွန်းနဲ့ပြောနေတာအမှန်တွေဖြစ်လို့ပါပဲ။ကျွန်တော်ပြောတာတွေအားလုံးကိုပကိုးကြောင်းသားရောရှင့်နေကြီးရောယုံကြည်လက်ခံတဲ့ပုံစံနဲ့စူးစိုက်နားထောင်နေပါတယ်။နှစ်တွေကြာတော့အဖေလဲရုပ်ကစိုးဘဝကကျွတ်လို့သွားတယ်လို့အမေကပြောပါတယ်။ရက်အနည်းငယ်အကြာမှာတော့ကျွန်တော်တို့အခန်း22ကိုနောက်ထပ်အခြေခံကျောင်းသားတမကအာကတကကျောင်းသားတယောက်ထွက်ရောက်လာပြန်ပါတယ်။သူကတော့စမ်းကျောင်းသားဖြစ်ပြီးအခြေခံကျောင်းသားတပိတ်မှာဥဆောင်နေတဲ့အတွက်ထောင်ချလာတာဖြစ်ပါတယ်။နိုင်ချင်းတွေဟာစာမဖတ်ရတခြင်းနားမထောင်ရတဲ့အတွက်အပြင်လောကနဲ့ဆက်ပြတ်နေတဲ့အခြေအနေဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့နောက် 4-50 လာကြာမှအချင်းရောက်လာတဲ့စမ်းကျောင်းသားကြောင့်အခန်းဟာတချင်းဆိုတော့စူပြေသွားပါလေ။သူကလူငယ်ဆိုတော့နောက်ဆုံးနိုင်ငံရေးတည်ရင်လည်းပြောပြတယ်။တချင်းတွေဆိုတော့တချင်းတော်တော်များများကိုလည်းရပါလေ။သူရောက်တဲ့ညကတော့အပြင်မှာခေစားနေတယ်ဆိုတော့ကန်တဝင်စိမ့်တချင်းကိုစူပြတယ်။စာသားကလည်းထူးဆန်း၊တန်စင်ကလည်းထူးဆန်းနေတော့အတော်နားထောင်ကောင်းတယ်။ဥပုံဆောင်တဲ့ရှင်းနေကြတော့တချင်းတန်စင်ထဲမှာနှိမ့်ညောသွားတယ်။ကျွန်တော်တို့ကလည်းအဆောင်မှာတခြားအကျဉ်းသားတွေလောက်တဲ့အတိုင်းပုံစံပကံများကိုမှောက်စိတ်ပရိတည်ပြီးတရတီးတာပေါ့ဗျာဘေးအခန်းတွေကလည်းဂန္ဓဝင်စိမ့်ကိုအတော်အားပေးကြတယ်ဒီလိုနဲ့ကျွန်တော်တို့၄ယောက်ဟာအင်းစင်ထောင်ရဲ့ကြောက်စရာအကောင်းဆုံး၅တိုက်အခန်း22မှာနေရပြီမယ်ချစ်ချစ်ခင်ခင်ပြုတ်ကျော်ရွှေရွှေပါပဲအခန်း22ကိုကြောက်ပြီမယ်ဘလို့တည်ရဲ့တစီကမှမချောက်လန့်ခဲ့တယ်လို့အရေးအယောင်တွေတော့မပြခဲ့ပါဘူးဒါပေမဲ့တနေ့တော့ကျွန်တော်တို့စီစီလုံးလုံးချစ်ချစ်ခင်ခင်ဖြစ်နေတာကိုဖြစ်စီမဲ့ဖြစ်စီရဖြစ်စီကြောင့်တခုပေါ်ပေါက်လာတယ်။အဲ့ဒါကတော့တယောက်ကတယောက်စနေနောက်နေတာကနေဖြစ်လာတာပေါ့ဗျာ။ဘယ်ဟာစဖြစ်လဲဆိုတော့စမ်းကြောင်အကတာကြောင်းသားကပရလောကအကြောင်းဝိညာဉ်လောကအကြောင်းညဘက်ပြောပြနေတယ်။ဘကိုကြောင်းသားပြောတာတွေကိုမယုံဘူးဆိုတာကလည်းစတာပါပဲ။သူ့ဘဝမှာတခါမှတရေ၆တာကိုထင်ပြတာမကြုံဘူးတဲ့အတွက်ဒါတွေဟာထင်ရမြင်ရရှောက်ပြောနေတာလို့ထင်တယ်။ပြီးတော့ကျွန်တော်တို့မကြခဏကြားဖို့နေတယ်။ကျန်တော်တင်းဆိုင်တွေကထွက်ထွက်လာတဲ့မိမတယောက်ဟာကြည်လန်းမှာစိုက်ကားငါးစီးပြီးစိုက်ကားသမားကပတ်စံတောင်းကိုလှည့်ကြည့်လိုက်ရင်ဝါထင်နေတဲ့နှွေးတွေလိမ့်မ
ပါဇက်တိုင်းကလည်းဖုကနေမျက်နှာကိုထွေးထုတ်လိုက်တယ်ဆိုတော့အကြောင်းလေဟာလောက်ကျန်ပုံရည်ရဲ့အဖြစ်အဲ့ဟုတ်တယ်နော်အဲ့အဲ့ကျွန်တော်ငွေရောကြားဘူးလေအဲ့အကြောင်းကိုကျောင်းသားကတစ်စီတွေရှိတယ်ဆိုတာမိမယုံဘူးလားလို့ပြန်မေးလိုက်တော့ "तू ကမယုံတော့ခင်ဗျားကိုစိတ်ခေါ်တာပေါ့ဗျာ"လို့ပြန်ပြောတယ်။ရှင်နေကြီးကတော့ကောင်းလေးပရလောကသားတွေတကယ်ရှိတယ်။သွားမလုပ်နဲ့လို့လမ်းဟန့်သေးတယ်။ဒါပေမဲ့နှစ်ယောက်သားအရှင်တက်နေတော့ကြားလို့မရတော့ဘူး။ဘကိုးကျောင်းသားကအဲ့ဒါဆိုမင်းကတော့ခေါ်ပြတယ်။ရင်းစိန်ထောင်မှာကြံတမင်းနေတဲ့အသာကျွေးတယ်။ဒါပေမဲ့ဝတ်သားနဲ့ဘဲဦးဆိုတော့သူတို့ကမကြိုက်ဘူး။မဲသားကျွေးတဲ့တနေရာတော့ရှိတယ်။အဲ့ဒါကဒီထောင်ဈေးရုံပဲ။ဈေးရုံစာဝေးတဲ့ငါပြော့စီရ။အမဲသားတောင်းလို့ရတဲ့တနေ။မင်းကောင်ကခေါ်ပြမယ်လို့ပြောလိုက်တယ်။တကယ်ရှိမရှိစမ်းသပ်မဲ့ပွဲမှာဈေးရုံဖိုးကြီးကငါပြော့ဟာအရေးပါလာခဲ့ပါလေ။တရက်တော့ငါးတိုင်းမှာသွေးတိုးနေတဲ့အကျဉ်းသားတယောက်အတွက်ဆံပြုတ်လာပို့တဲ့ငါပြော့နဲ့စမ်းချောင်းသားတွေ့ပြီးအပြေးအီယူလုပ်ကြတယ်။စမ်းချောင်းသားကသူလိုချင်တဲ့အမဲသားရဖို့အသားစားရမှာသူရမယ်ဝတ်သားတော်အပြင်ထောင်ထဲမှာရွှေလိုရှားပါအဖိုးတန်တဲ့မက်ကျင်လာနွားစည်းလေးနှစ်လိပ်ပါပြီးမယ်လို့ငါပြုတ်ကန်းလန်းနေငါပြုတ်အတွက်တော့အမဲသားနဲ့ဝတ်သားတော်လဲတာဘာမှအပန်းမကြည့်ဘူးသူတကယ်မတ်တာကမက်ကျင်လာနွားစည်းလေးပဲအဲ့ဒီအချိန်ကနွားစည်းလေးတစ်လိပ်တန်ဖို့ဟာအဆောင်ပါဆိုရင်မာဆက်တနာကြီးအနိုင်ခံလို့ရတယ်စည်းလေးနှစ်လိပ်ဆိုတော့နှစ်နာရီစာပေါ့အဆောင်မှာညဘက်9နာရီအချိန်မရောက်ခင်နွားစည်းလေးနဲ့လိုက်ပြီးလိုက်ရင်ည9နာရီကနေ9နာရီအထိကျက်တစ်တို့ပေါင်းစင်တို့အတင်နှိပ်ပြီးရောပဲ6ခေါ2နာရီဆိုရင်အကွက်ဆုံးနှိပ်လို့ရတယ်အဆောင်မှာတက်ကြီးပိုင်းတွေပေါ့ချာလို့ဆိုရင်ချမ်းသာတဲ့အတွက်ကြောင့်နွားစည်းလေးကိုမတော့ကြောက်နွားစည်းလေးပြီးပြီးညဘက်အနှိပ်ခံတယ်နှိပ်ပြီးတဲ့အကျဉ်းသားကထောင်ဝင်းစားမလာတဲ့သူတွေဆိုတော့6ခေါ်ပုံးကြောင်တယ်ဒီတော့ညာဘက်နှိပ်ခါရတဲ့နွားစည်းလေးကြီးတွေကိုမနဲ့ရောက်တဲ့အခါတောင်းရသွားပြီးကိုက်လန်တို့မုံနာဥတို့နဲ့လဲစားရတယ်။ဒါကြောင့်ထောင်မှာမက်ကျင်လာနွားစည်းလေးဟာဝေဆက်ကူတစ်မျိုးဖြစ်နေတာပေါ့။ဘာပဲပြောပြောစည်းလေးနှစ်လိပ်အလကားရမယ်ဆိုတော့မပြော့ဟာစဉ်းစားမနေတော့ပဲသဘောတူတယ်။နောက်တစ်နေ့ရောက်တော့စည်းရုံစားအမဲသားတို့ကိုလာပို့တယ်။စံကြောင်အာကတာကျောင်းသားကအမဲသားတို့ရရချင်းအကူသားကိုစင်ခေါ်လိုက်တယ်ကဲခမရပြောတဲ့အတိုင်းအမေသားရအောင်လို့ကျွန်တော်လုပ်ပြီးပြီတက်တည်ပြဖို့ကတော့ခမရအပိုင်းပဲပကူသားနဲ့စမ်းချောင်းသားတို့အတီးပေါက်လုပ်နေရတယ်ကိုကြည့်ပြီးကျွန်တော်ရင်တွေတုံလာတယ်အခန်းပေါ်ဖြစ်တဲ့ရှင်းနေကြီးရတယ်ဂျားရဲကနေခေါင်းကျင်းလာတယ်သူကလူကြီးဖြစ်တော့ဂျားရဲကနေဖြံပြေရတာပေါ့ဟိတ်ကောင်းလေးတွေမင်းတို့ဟာတကယ်လုပ်နေကြတာလားကြည့်လေလုပ်ကြပါအောင်ကွာဒါမျိုးဆိုတာအလောင်းစားမလုပ်တင်ဘူးရှေ့အယူစားရှိတယ်ရှေ့နေကြီးကဂျောင်းဝင်ဖြောင်းဖြပေမဲ့နှစ်ယောက်လုံးကအချိန်တက်နေကြပါပြီဘသူအားမှနောက်ဆုံးမဲ့ပုံမပေါ်တော့ဘူးဘကိုးချောင်းသားကတော့နောက်ဆုံးစကားကုန်အောင်ပြောတယ်ငါပြောမယ်နော်ဒီအလောင်းစားမှာတခုခုဖြစ်လို့ရှိရင်တယောက်နဲ့တယောက်စိတ်မဆိုးကြီးငါ့ကိုခွင့်လွှတ်ပေးရမယ်အခုတရေခေါ်မယ်ကိစ္စကလည်းသူမယုံလို့ကျွန်တော်လုပ်ပြမှာလုပ်ချင်လို့လုပ်တာမဟုတ်ဘူးရလိုက်ပါကျွန်တော်ဘဝမှာတရေရှိမရှိဒါကိုပဲသိကျင်နေတာတရေခေါ်တဲ့ကိစ္စကိုခမရလုံနိုင်လေဆိုရင်ကျွန်တော်ကိုလုပ်ပြကျွန်တော်ဘာပဲဖြစ်သွားဖြစ်သွားခမရကိုခွင့်လွှတ်တယ်ဘကူသားကလည်းခေါင်းငိတ်ပြတယ်အေးမင်းပြောတဲ့အတိုင်းဒီညငါခေါ်မယ်သူတို့နှစ်ယောက်ရဲ့ပြဲထန်လာတဲ့စိတ်အဟုန်တွေကြောင့်အခန်းမော်တွေဖြစ်တဲ့ကျွန်တော်နဲ့ရှင်းနေကြည်ဟာဘာမှမပြောတာတော့ရှင်းနေကြည်ကလည်းစိတ်ပီးထောက်ချောက်စိတ်ပြီးညံ့တာလွှဲလိုက်တယ်ငါပြော့ယူလာတဲ့အမဲသားတို့ကတော့အခန်းထောင်းကပုံစံပကံပြားထဲမှာရှိနေတယ်။အမဲသားတို့ကလည်းအယုတ်နဲ့အသာတွဲနေတဲ့အတုံးကြီးပါ။ငါးချက်သားလောက်တော့ရှိမှာပေါ့။သူတို့အလောင်းစားလုပ်ပြီးသွားတဲ့နောက်ထူးထူးခြားခြားတခန်းလုံးတိတ်ဆိတ်သွားတယ်။အရင်နေ့ကလိုတယောက်နဲ့တယောက်ဟီလာဝါလာစကားစမြည်ပြောတာမရှိတော့ညနေထမင်းစားပြီးတော့အားလုံးငြိမ်သက်နေကြတယ်။တဖြည်းဖြည်းညနေဆောင်ပြီးညလဲဝင်သွားရောမှောင်ရဲရဲတန်းလာတယ်။ဒီအချိန်မှာပဲပကိုးကျောင်းသားကပုံစံခွက်ထက်ရမဲသားတုံးကိုယူပြီးအခန်းအဝင်ဝါတန်တိုင်းပေါင်းပေါ်မှာကျင်ထားလိုက်တယ်။စမ်းကျောင်းသားကတော့တရေတစီဆိုတာမယုံကြည်ပုံနဲ့တန်တိုင်းကိုပြီးပြီးအရင်ညတွေကလိုကန်တော်ဝင်စင်းတစ်ချင်းကိုကောက်ခါငင်းကထဆူလိုက်တယ်။ကျွန်တော်ကသူတို့နှစ်ယောက်ကြာ
ဘာချဖြစ်မလဲဆိုပြီးအလန့်တကြားကြည့်လိုက်ပေမဲ့ပကောသားကတော့အေးအေးဆေးဆေးပါပဲညာ၈နာရီခွဲလောက်ကျတော့ထောင်ဝအတန်တွေနဲ့တဖြည်းဖြည်းတိုးတိတ်သွားတယ်အဲ့ဒီတော့မှပကောเจ้าသားအမေသားတို့တင်ထားတဲ့တန်တိုင်းရှိကိုသွားပြီးဂါထာရွတ်တော်တာပဲညာ၉နာရီအဲ့ချိန်မပေးခင်သူ့ဂါထာရွတ်တာပြီးသွားပေမဲ့ဘာမှထူးခြားမှုမရှိပါဘူးအားလုံးအေးအေးဆေးဆေးပါပဲညာ၉နာရီရောက်တော့ထောင်ဘူးတကားကကြီးကနေအဲ့ချိန်တန်ချောင်းခောက်တယ်အဲ့ချိန်ဆိုတဲ့အတန်တွေအဆောင်အသီးသီးကဇက်တိုက်ပေါ်လာပြီးအကျဉ်းသားတွေရဲ့အတန်တွေကလည်းလုံးဝတိတ်ဆိတ်သွားတယ်ကျွန်တော်တို့အခန်းကလူ၄ယောက်အိတ်တာဆိုတော့နည်းနည်းကျင်းတယ်လို့ဆိုရမှာပေါ့ဒီတော့အားလုံးအလျားလိုက်ပဲအိတ်ကြတယ်ပြီးတော့မယ်အပေါ်မှာအိတ်တာကရှင့်နေကြီးဘေးမှာဘကိုးចောင်းသားဘကိုးចောင်းသားဘေးမှာကျွန်တော်ရဲ့ဘေးမှာစမ်းចောင်းသားအဲ့ဒီလိုအိတ်ကြရပါလေစမ်းចောင်းသားရဲ့ခြေရင်းမှာတော့အလေးအပေါ်သွားဖို့ဖွဲပြအိတ်အိတ်နဲ့ကံဖလားတစ်လုံးရှိတယ်အိတ်ချင်းပေးလို့အတန်ကြားတဲ့အခါမှာဘေးကန်ကတရှူးရှူးနဲ့ဟောက်တန်တွေတော့ကြားရပြီကျွန်တော်တို့အခန်းကတော့အမဲသားတို့တတုံးတဲ့လူလေးယောက်ကအတွေးကိုစီနဲ့မအိတ်နိုင်ကြသေးဘူးတဖြည်းဖြည်းအချိန်တွေကုန်ဆုံးလာပြီမဲ့ကျွန်တော်တို့အခန်းထဲမှာဘာထူးခြားမှုမှမဖြစ်ပါဘူးကျွန်တော်လည်းဒီပြိုင်ပွဲမှာဘကိုးကျောင်းသားတော့အပျော်ကြည်ပြီးရှုံးတော့မယ်လို့တွေးနေပါလေဒီအလောင်းအစားမှာကြားလူဖြစ်တဲ့ကျွန်တော်ကအိတ်မပြောင်းနိုင်သေးပေမဲ့ကျွန်တော်ဘေးကစမ်းကြောင်းသားကတော့အသက်ရှူတဲ့မှန်မှန်ထွက်နေလို့အိတ်ပြောင်းသွားပြီလားချင်ရပါလေဒီလိုနဲ့ကျွန်တော်လည်းမေးလို့မေးခင်ဖြစ်နေတော့မှပဲကြီးတဲ့တန်ကြားလိုက်ရတယ်ဒီအတန်ကစမ်းကြောင်းသားလေးစီကထွက်လာတာပါအဲ့ဒီနောက်သူ့ချင်းရင်းကဒုံခနဲ့အတန်တန်ထွက်လာတယ်ဒီအတန်ကြောင့်အနည်းဆုံးမှရှိတဲ့ကျွန်တော်ငုတ်တုတ်ထထိုင်လိုက်တယ်ကျွန်တော်လိုပဲဒီဘက်ဘေးကရှင့်နေကြီးရောဘကိုးចောင်းသားရောထိုင်လိုက်တာကိုတွေ့ရတယ်ရှင့်နေကြီးကစမ်းចောင်းသားကိုကြည့်ပြီးခတ်တူလှမ်းပြောတယ်ဟာသွားပြီသွားပြီသူ့စကားမဆုံးခင်ပါပဲအဲ့ရင်ညီးနေတဲ့စမ်းចောင်းသားရဲ့မျက်နှာကပြောင်းသွားတယ်ညိုနေတဲ့အသားကမဲပြသွားတယ်ပြီးတော့မျက်လုံးပွင့်လာပြီးကျွန်တော်တို့ကိုလှမ်းကြည့်တယ်သူ့မျက်လုံးတွေကဝတ်ဆံပြောင်းသွားပြီးမူမမှန်တဲ့ပုံနဲ့ကျွန်တော်တို့ကိုစိုက်ကြည့်နေတယ်ကြီးတယ်ကလည်းပူကျဲလာတယ်ရှင့်နေကြီးကသူ့ကောင်းရင်မှာရှိတဲ့ရေခွက်ကိုကန်ပြီးရေနဲ့သူ့မျက်နှာကိုလှမ်းကြောက်လိုက်တယ်။သူကအတန်ပူထွက်လာပြီးရှင့်နေကြီးကိုရန်လှုပ်ခြင်းနဲ့အမှုရာတွေပြတယ်။ရှင့်နေကြီးကကျွန်တော်တို့ကိုလှမ်းပြောတယ်။ဒီကောင်ကိုတရေစီးနေပြီကွာ။ပြန်ထုတ်မှဖြစ်မယ်။မင်းလည်းကူအောင်ဘကိုးကျောင်းသားလည်းနည်းနည်းတော့စိုးရင်သွားပုံရတယ်။ကျွန်တော်လည်းဒီလောက်ကြမ်းကြမ်းရင်ပြမယ်မထင်ဘူးဗျ။မသိမသားပဲပြမယ်ထင်တာ။စမ်းကြောင်းသားကတော့အိယာထဲမှာပဲလူလိုက်ရင်အတန်ပိုးကျဲလာတယ်။ဘယ်တော့တော့ကျဲလာလဲဆိုရင်ဘေးခန်းကလူတွေအောင်လို့သွားပြီ။သူတို့ကညဘက်ဝန်ထမ်းမကြအောင်အတန်ခတ်အုပ်အုပ်နဲ့လှမ်းမိတယ်။ကျွန်တော်လည်းဝန်ထမ်းတွေရောက်လာမှဆိုတော့အိယင်းရောက်နေတာလို့လှမ်းပြလိုက်တယ်။ကောင်လေးကတော့အချစ်အနိတော်တော်စိုးနေပြီ။ရှင့်နေကြီးကဖျားစာရုပ်ပြီးရေမှန်မှန်းနေ။အဲ့ဒီရေမှန်းနေသူ့မျက်နှာကိုတောက်တယ်။ဘကိုးသားကလည်းတန်တိုင်းပေါ်မှာတင်ထားတဲ့အမဲသားတို့ကိုနှင်းပစ်လိုက်ပြီးအန်ဒီရဲ့ဂိန်းကာရာကိုရွတ်တယ်။အဲ့ဒီလိုဝမ်းလုံးလိုက်လို့လားမသိဘူး။စမ်းကြောင်းသားစီကဘာတမ်းမှမကြားရတော့ဘူး။အကူသားကတော့သူ့မျက်နှာကိုအကဲခတ်ရင်းအေးထွက်သွားပြီထွက်သွားပြီလမ်းပြောတယ်။စမ်းကြောင်းသားရဲ့မျက်နှာကတော့ငကိုပုံမှန်ကြမ်းဖြစ်သွားပြီးဖြူဖက်ဖြူရောဖြစ်နေတယ်။ကျွန်တော်လည်းဒီဘဝမှာအခုအချိန်ထိတရေပူးတယ်ဆိုတာမမြင်ဘူး။ခုလက်တွေ့မြင်ရတာပထမဦးဆုံးပါပဲအားလုံးတပြင်းချပြီးကိုအိယာမှာကိုခေါင်းချလိုက်တယ်ဆိုရင်ထိတ်လန့်နေလို့ဘယ်သူမှတော့အိတ်မပြောပါဘူးအဲဒီလိုနဲ့ဓာရီဝက်လောက်အကြမှာပြန်ဝင်လို့ပြီးအောင်အော်တန်ကြီးပြန်ထွက်လာပြန်တယ်ကျွန်တော်ထကြည့်တော့ဟာဟိုကချက်စမ်းကြောင်းသားကိုပြန်စည်းကြည့်ပြန်ပြီကျွန်တော်လည်းကြောက်လန့်နေတဲ့အတွက်နေစရာမရှိတော့ရှင့်နေကြီးနဲ့ပကိုးသားကိုအကူကြီးတောင်းလိုက်ရအောင်ချက်ပါညကွာမြန်းပြန်ဝင်လာပြန်ပြီကြည့်လို့ကြပါဦးဗျသူတို့လည်းထောင်အနာပိုင်းတွေမတိအောင်ကျိတ်လုကြရပြန်လေရှင့်နေကြီးကရေမန်းနဲ့တောက်ရုံမကတော့ဘူးသူအမြင်စိတ်နေတဲ့စိတ်ပရီးကိုဒီကောက်လေပဲဆွဲပေးလိုက်တယ်ဒီပရီးက228တွေသောတိတ်ခါပုတ်ကိုရည်စူးပြီးတိတ်အထက်ထက်ဝင်ထားတယ်ပရီးသူကလည်းခေတူမဟုတ်စိတ်ဆိုးမှန်ဆိုးနဲ့စိတ်ပရီးကိုလည်းဟန်ပြန်ချက်တယ်အရင်ကကျွန်တော်ကိုဖိတ်တယ်ရှင့်နေကြီးကကျွန်တော်ပြေးတယ်ခေါင်းထိတယ်ဘာလို့လဲတိတ်အ
ခန်းထဲမှာပဲဘလို့ပဲစိတ်ပြီးလုံနေကြပါမယ်စမ်းကြောင်းသားရဲ့အော်တဲ့ဤတန်ရုံးကန်တာတွေကြောင့်ဘေးကန်းတွေကစမ်းကြောင်းသားရောင်းတာမဟုတ်ဘူးဆိုတာသဘောပေါက်သွားပြီဒါပဲမယ်သူတို့လည်းအော်ကြီးဟစ်ချင်မမေ့ရဘူးတာဝန်ကျဝါရာရောက်လာရင်တခန်းလုံးထုတ်ပြီးအရိုက်ခံရမှာကိုထောင်မာကတရေဝင်စီတယ်လို့ပြောလဲထုတ်ပြီးတော့အရိုက်ခံရမှာပဲရိုက်ရုံနဲ့မပြီးဘူးရိုက်ပြီးလို့ရှိရင်ပြည်တံတိုက်ထဲမှာပြေးပြီးတခါချားတယ်ပြည်တံတိုက်ကထွက်ရင်လဲစီးရုံကိုထပ်ဖို့လေဒီကြားထဲမှာအော်ရဲဟစ်တယ်ဆိုရင်လဲထိုက်ရိုက်ခံရတယ်ဒီတော့ဘလောက်စားဘလောက်တိုက်လို့နိုင်ငံကျက်ကပြည်တံဖြစ်နေတယ်ဘာသာဝင်စားပါဘာလို့စောက်စောက်နေတာလဲတောင်ရောက်သားဖျားစားရင်ပရိတ်တွေရုပ်ရေမန်းတွေတိုက်စိတ်ပရိနဲ့ချောင်းမျိုးစုံလုံနေရည်သူလဲပရလောကသာပြန်ထွက်သွားတဲ့အချိန်မောဘီတတိလည်လာလိုက်ပြီးတော့တရေပြန်စီပြီးဤလိုက်နဲ့တညာလုံးမအိပ်ရဘူးခမျောမျောပဲဂျန်တော့တယ်တတိလည်လာရင်လဲစကားတော်မပြောနိုင်ဘူးမနက်မိုးလေတော့သူ့အခြေအနေကမဟန်တော့ဝိညာဏတစ်ခုကိုပြင်းပြင်းထန်ထန်ခံစားနေရတဲ့ပုံဖြစ်လာတယ်ကျွန်တော်လဲပကိုးကြောင်းသားကိုမဲမိတယ်ဟိတ်ကောင်မင်းစတဲ့ဆက်မင်းပြောင်ပြန်ကြီးလေကွာကျွန်တော်လဲတက်သမျှမှတ်သမျှလုံးကြည့်တာပဲဒါပေမဲ့ဝင်ပူးတဲ့ကောင်ကဝါရင်တပါရင်မယ်ကျွန်တော်တို့လောက်ကမမှုဘူးဖြစ်နေတယ်စက်ကောင်နှစ်လုံးလုံးဥပုံဆောင်လာတဲ့ရှင်းနေကြည့်တယ်မိသားစုကိုပြန်ဆောင်လာလို့ရုပ်ဆောင်ကြတယ်ဘာလဲဘာလဲကောင်ဒီအချိန်ထပ်ပါလိမ့်ချင်စီးနေတယ်ဟုတ်ဆိုးနေတယ်အားမကောင်းဘူးနောက်ဆုံးသုံးယောက်သားတိုင်ပင်လိုက်တယ်။နောက်ဆုံးတခန်းလုံးထုတ်ရိုက်ခြင်းနဲ့ရိုက်တော့သူ့ကိုဒီတိုင်လက်ပတ်ကြည့်မနေနိုင်တော့ဖြစ်ချင်ရဖြစ်ရင်ဆိုင်မင်းဆိုပြီးတောင်ဝကျအမှုတန်းကိုပေါ်ခေါ်ရတော့တယ်။ဆရာတောင်ဝကျဆရာတို့ဘို့တောင်ဝကျဆရာငါတိုင်အခန်း20နှစ်ကအရေးပေါ်ခေါ်ပါလေကျွန်တော်တို့ရဲ့အော်ဒန်တွေကြောင့်အမှုတန်းကလည်းအိမ်မုံစုံမွားနဲ့ရောက်လာတယ်။ကျွန်တော်တို့ကလည်းစမ်းကြောင်းအကသာကြောင်းသားအရန်နေထိုင်မကောင်းဖြစ်နေရဆိုပြီးတတင်းပို့လိုက်တယ်အမှုတန်းကလည်းညတောင်ဝကြထောင်မှုကိုဆက်တင်ပို့တယ်တောင်ဝကြထောင်မှုရောက်လာပြီးအကျိုးအကြောင်းမေးတယ်ကျွန်တော်တို့ကလဲနေတဲ့ကြောင်းသားကိုပြပြီးအသက်အံဖြစ်နေလို့ဆေးရုံတဲမှာဖြစ်မယ်လို့ပြောလိုက်တယ်ထောင်မှုကမယုံသင်တာနဲ့အချစ်အနေကိုအကဲခံနေတယ်မင်းတို့ကအစိုးရရှိသေးတယ်ထောင်ဖွင့်ပြီးမှပို့လို့မဖြစ်ဘူးလားပကောသားသူ့ပယောကကြောင့်တခုခုဖြစ်သွားမှာစိုးလို့ထောင်မှုကအသေးအံထပ်ပြောတယ်။မဖြစ်ဘူးဆရာ။သူ့အချင်းကြီးကတော်တော်စိုးရိမ်ရတယ်။ကျွန်တော်တို့လည်းတညာလုံးမအိပ်ရအောင်။အခုဖြစ်လာရင်သူ့ကိုဆေးရုံအမြန်ပို့ပေးမှဖြစ်မယ်။နောက်ဆုံးထောင်မှုကသူ့ကိုဆေးရုံပို့ဖို့သဘောတူလိုက်တယ်။အေး။ဒါဆိုရင်ကကြီးမငါတော့သွားယူပြီးတင်းပို့လိုက်အောင်မယ်။မင်းတို့ကသူ့အိပ်ရာနဲ့အဝတ်အစားတွေစုပြီးထုတ်ပေးတာ။ထောင်မှုထွက်သွားတော့ကျွန်တော်တို့လည်းစမ်းကြောင်းသားရဲ့အဝတ်အစားတွေပစ္စည်းပစ္စည်းရာတွေကိုဝိုင်းကိုထုတ်ပေးလိုက်တယ်တိတ်မကြခင်ထောင်မှုနဲ့တိုက်တောင်ဝင်ကြဝန်ထမ်းတွေဝင်လာတယ်ပုံစံအော်တန်ကြောင့်ငါးတိုင်းမှာရှိတဲ့အခန်းအားလုံးကအကျဉ်းသားတွေအားလုံးအဲ့နေရာကထားထိုင်လိုက်တဲ့အတန်ကိုကြားလိုက်ရပါတယ်အကျဉ်းသားတယောက်အခန်းထဲကထုတ်မယ်ဆိုရင်အမှုတန်းတွေနဲ့အကျဉ်းသားတွေကြားရုံရင်ဆန်ကပ်ဖြစ်မှစိုးတာကြောင့်အကျဉ်းသားအားလုံးဟာပုံစံထိုင်ရပါတယ်အားလုံးပုံစံထိုင်ပြီးတဲ့အချိန်ရောက်မှအခန်းတကားကိုဖွင့်ရတာဖြစ်ပါတယ်စမ်းကြောင်းသားလေးတုံတုံချစ်ချစ်နဲ့ရောင်တိရောင်တာဖြစ်နေရှင်းနေကြရတော့သူစိတ်နေကြပရီးကိုစမ်းကြောင်းသားရဲ့လက်မှာပတ်ပေးလိုက်တယ်ဒီစိတ်ပရီးရှိလို့ဒီကောင်တက်တာသွားတာအခန်းပြင်ကိုထွက်တော့သူ့လက်ထက်ကပရီးကြီးကတန်လန်းဖြစ်နေခြောက်အမှုတန်းတယောက်ကဒီပရီးပြန်သိမ်းထားဆိုပြီးပရီးကိုယူပါရှင်းနေကြီးကိုပြန်ပေးလိုက်တယ်ပြီးတော့တစ်ကိုယ်လုံးတုံနေတဲ့စမ်းကြောင်းသားကိုပကုံးဖက်ပြီးခေါ်သွားကြတယ်ဒါပေမဲ့စမ်းကြောင်းသားမတော်ခင်မှာပုံစံထိုင်နေတဲ့ကျွန်တော်တို့၃ယောက်ကိုနောက်ပြန်လဲကြည့်လိုက်တဲ့အခါမှာတော့လက်ပြလွဲမတက်ချက်ချသွားပါလေ။ဟာ!ဘာလို့လဲဆိုတော့သူ့မျက်လုံးနှလုံးလုံးကသွေးချင်းချင်းနေနေအမေကိုဝန်တွေထောင်ကြပြီးထောင်ထဲရောက်မှမွေးတဲ့ကလေးရှိတယ်လို့အပြင်ဘက်မှာပြည်သူစောင့်ရှောက်နေသူရှိလို့ထောင်ကြမိခင်ကရင်ခွေပိုက်ကလေးကိုချောင်းလေးခေါ်လာရတဲ့အဖြစ်မျိုးတွေရှိပါတယ်။စမ်းကြောင်းသားကိုဝန်ထမ်းတွေခေါ်သွားစင်ပါပဲ။တိုက်နယ်ရန်ကိုနံပါတ်တုံးနဲ့ဖြောင်းခနဲ့ရိုက်တံတစ်ခုကြားလိုက်ရပြန်ပါလေ။မရှိမနှောင်းပါပဲ။စမ်းကြောင်းသားမြေပြင်ပေါ်ကို
ခွေးကျသွားပါလေ။ဘာဖြစ်ကြလဲကွာဆိုတဲ့အတန်နဲ့အတူငါးတိုင်အပေါင်းအကူတိုက်ထောင်မှုကြီးမောင်ပြုံးရောက်လာပါလေ။သူကအချစ်နေကိုအကဲခတ်ပြီးလက်ချဲကတုံနေငါးတိုင်ရှိကနေကိုတဖြောင်ဖြောင်ဆက်ရိုက်ပါလေ။ပါဇက်ကလည်းလာမဆန်းနဲ့ကွာလာမဆန်းနဲ့ကွာဆိုပြီးအော်လိုက်တယ်။ထောင်မှုကြီးအဲ့လိုလုံနေတဲ့အချိန်မှာစမ်းချောင်းသားကမြေပြင်ပေါ်မှာလူးလှိမ့်နေတယ်။နောက်မှဝန်ထမ်းတွေကစမ်းချောင်းသားကိုရှင်းအောင်ပွက်ချီပြီးစီးရုံခေါ်သွားတယ်။ကျွန်တော်ကထောင်မှုကြီးမောင်ပြုံးကိုနည်းနည်းအထင်ကြီးမိသွားတယ်။စမ်းချောင်းသားဘာဖြစ်နေလဲဆိုတာကိုမမေးဘဲထောင်မှုကြီးရိပ်မိနေလို့ပါပဲ။ထောင်ထဲမှာမကောင်းတဲ့ဝိညာဉ်တွေပုကတ်နောက်ဆက်ရင်ထောင်မှုတွေဝါဒါတွေကမင်းအမိန်တုံးပြီးနှိမ့်တာကိုကျွန်တော်တေတံတိုင်းမှာကလေးကကြုံခဲ့ပြီးပါပြီ။အခုလဲတိုက်ထောင်မှုကြီးကစမ်းချောင်းသားတကယ်နေကောင်းမကောင်းစမ်းသပ်ကြည့်ရတာဖြစ်ပါလေ။ထောင်ဖွင့်တော့ကျွန်တော်တို့၃ယောက်ဘာမှစကားမပြောဘဲငြိမ်နေကြတယ်။ဒါပေမဲ့ဘေးကန်းတွေကညာအတန်တွေကြောင့်လားမသိ။လာမေးကြဆက်ဆုကြတယ်။ရှင်နေကြီးကတော့အိမ်မက်ဆိုးတွေမှတ်ပြီးကြောင်ကရန်ထအော်တာဆိုပြီးချင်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 းပြောပါလေ။ကျွန်တော်စိတ်ထဲမှာလည်းရှင်းရှင်းလင်းလင်းတော့မဖြစ်သေးဘူး။အမှန်အတိုင်းဝန်ခံရရင်ကျွန်တော်တို့၃ယောက်လုံးစိတ်ထဲမှာစမ်းချောင်းသားကိုစိုးရင်ရတာတစ်ဖက်အခန်းထဲမှာဘာမှထမဖြစ်ဖို့ပူပန်ရတာတစ်ဖက်နဲ့တော့ကရောက်နေပါလေဒီစိတ်ကြောင့်ထမင်းလဲကောင်းကောင်းမစားပြစ်ပါဘူးမွန်တဲ့၁၂နာရီရောက်တော့ထုံးစံအတိုင်းထောင်ဟာအစ်ချင်ပေးတယ်ကျွန်တော်တို့အခန်းကရေချိုးရတာနောက်ကျတော့ထမင်းစားပြီးမှကျွန်တော်လဲအသားမပက်အောင်အင်းကပေးလိုက်တဲ့တဏ္ဍခါးကလေးကိုရေဖြောပြီးလင်းလိုက်တယ်ရှင်းနေကြီးနဲ့ပကိုးသားကတော့ထမင်းစားပြီးအဲ့ရပေါ်မှာလဲလျောင်းနေတယ်ကျွန်တော်ကတဏ္ဍခါးလိမ့်ပြီးတော့ဒီဆိုနေတဲ့တဏ္ဍခါးကမြေမြချောက်အောင်တန်တိုင်းပေါင်းပေါ်အမတ်တမဲတင်ချလိုက်တယ်ပြီးတော့မှကိုအိယံကိုသွားပြီးလဲလိုက်တယ်သုံးယောက်လုံးအိတ်မပြောပြင်မဲ့စကားလည်းမပြောပြကြဘူးအဲ့ဒီအချိန်မှာပဲခြေရင်းကနေကလောက်ဆိုတဲ့အတန်ကြားလို့ခေါင်းထောင်ကြည့်လိုက်တော့ငြေလိုက်ရတဲ့မျက်ခွဲကိုကြည့်ပြီးဖျားကြလိုက်ပြီဘာလို့လဲဆိုတော့အသားထဲတဲ့ပုံစံပကံခွက်ထဲကိုကျွန်တော်အချောက်ခံထားတဲ့တဏ္ဍခါးကရောက်နေလို့ပါပဲကျွန်တော်ရဲ့အလံတကြားအမှုရာကြောင့်ရှင်းနေကြီးနဲ့ပကိုးသားကလည်းထပြီးကြည့်လိုက်တယ်ဟာဟိုမှာဟိုမှာကျွန်တော်ရဲ့တဏ္ဍခါးကပုံစံပကံခွက်ကလဲနေတယ်သူတို့လည်းချက်ချင်းသဘောပေါက်သွားတယ်ပကိုးသားကဩလိုက်တယ်ကဲပြောစမ်းဘာဖြစ်ချင်းလို့လဲပကိုးသားစကားဆုံးတဲ့အချိန်မှာရှင်းနေကြီးကချင်းမြန်လက်မြန်နဲ့ခွက်ကိုပေါက်လိုက်ပြီးတဏ္ဍခါးကဲကိုအခန်းအပြင်ဘက်ပြစ်လိုက်တယ်။ဒါပေမဲ့ကျွန်တော်တို့ထောင်ဝင်ဆောင်ကပြီကျော်ထဲတဲ့ဘူးတွေအကုန်မှောက်ကုန်တယ်။ရှင်နေကြီးကပကိုးသားကိုလှမ်းတရီပေးတယ်။ဟေးကောင်မင်းအေးအေးဆေးဆေးပြောစမ်းပါကွာအကျမ်းမဖက်နဲ့။ပြီးတော့ပါဇက်ကတွတ်တူရွတ်ပြီးမြစ်တာပို့တော့တာပဲ။အေးအေးဆေးဆေးသွားကြပါမြစ်တာပို့ပါလေ။မင်းတို့ကဘာမှအနှောက်အယှက်မပေးပါဘူး။ရှင်နေကြီးကလည်းသူ့ရဲ့ပတိကိုကောင်းအောင်ထဲ့လိုက်ပြီးအိယာကိုလိတ်သိမ်းလိုက်တယ်ငါတို့အပေါ်လဲဘွေမယူနဲ့မင်းတို့အပေါ်လဲဘလို့မှသဘောမထားသွားကြသွားကြရှင့်နေကြီးကအပေါ်ကမှပိတ်တယ်လို့ဖြစ်နေတယ်တင်းတော့ကိုဘေးကိုလှမ်းတွန်းလိုက်တယ်သူ့လုံနေပုံကအခန်းထဲတစုံတရာအပြင်ကိုအလွယ်တကူသွားလို့ရအောင်လှုပ်ပေးနေပုံပါပဲကျွန်တော်ကတော့ခြေထောက်တွေတဆတ်ဆတ်တုံးနေတယ်ခေါင်းတွေလည်းမူးကျင်တယ်လို့ဖြစ်နေတယ်ရှင့်နေကြီးမြစ်တာပို့ပြီးအခန်းထဲမှာတော့ပြန်ငိမ့်တက်သွားပြီရှင်နေကြီးကမျိုးလုံးမိတ်အာယုံပြုရင်ကျွန်တော်တို့ကိုလှမ်းပြောတယ်သူတို့တွေကတို့အခန်းထဲရနေမထွက်ချင်ဘူးဖြစ်နေတယ်ကျွန်တော်ကကြုံရင်နေတဲ့စိတ်ကိုထိန်းချုပ်ရင်သူ့ကိုလှမ်းပေးလိုက်တယ်ရှင်နေကြီးကမြင်ရလို့လားမမြင်ရပေမဲ့အာယုံတိတိနေတယ်ရှင်သက်ရဲ့ရေခဲမှာထောင်စုပမှုဖြစ်တော့ဒီနေရာမှာအုတ်ရိုးကကြီးပေါ်ကပြစ်လို့တည်သွားတဲ့သူတွေအများကြီးရှိခဲ့တယ်သူတို့တွေအားလုံးမိရှုခံခဲ့ရတယ်တရဏဂုံမတင်ခဲ့ရတဲ့အတွက်အခုမကြွသေးဘူးဒါကြောင့်မင်းလည်းသူတို့ကိုမြတ်တာပို့အမြဝေပေးလိုက်ပါရှင်းနေကြီးစကားဆုံးတဲ့အခါမှာကျွန်တော်လည်းမကြွမလွတ်တဲ့တရဝအပေါင်းကိုရီမှန်းပြီးမြတ်တာပို့အမြဝေလိုက်တယ်ကျွန်တော်တို့အခန်းထဲမှာအနောက်အချက်တွေရှိလို့ဂျုံပြန်နေတယ်လို့ဆေးရုံရောက်သွားတဲ့စမ်းချောင်းသားလည်းထိတ်လန့်ခြောက်ခြားเสียရဇက်တိုက်ကြုံနေရပါလေ
စေယုံဆိုတာကလူကောင်းတွေမရှိပါပဲလက်ပရိုစီလို့ခေါ်တဲ့လက်ပါတွေ HIV ဝေဒနာရှင်တွေနဲ့အယူတွေကိုလက်ခံထားရတာဖြစ်ပါတယ်အင်းစိန်ထောင်ကိုရောက်လာကြတဲ့အကျဉ်းသားအထုပ်သားတွေမှတ်ပုံတင်တဲ့အခါမှာ 30D လို့ခေါ်တဲ့လမ်းဘေးမောင်ရိပ်ခုံမှုနဲ့ဖမ်းလာတဲ့သူတွေနောက်တင်ကားတက်လို့ခေါ်တဲ့လမ်းပိတ်ဆို့မှုနဲ့ဖမ်းလာတဲ့သူတွေဆိုပြီးနေ့စဉ်ရှိပါတယ်ဒီလိုလမ်းပေါ်ကလူပေါင်းစုံကိုဖမ်းလာတာဆိုတော့စိတ်ပေါ်တို့ယူနှက်နေတဲ့သူတွေပါလာတယ်အရက်ကြောင်ကြောင်နေတဲ့သူတွေပါလာတယ်ရတဲ့ဝှစုံဝှပြီးအလူခံနေတဲ့သူတွေကိုတော့တင်ကားတက်နဲ့ဆွဲလာတာရှိပါတယ်ဒီအထဲမှာကမူမမှန်တဲ့သူမှန်သမျှအကုန်လုံးစေးရုံပို့ရတာပါအထုပ်သားအကျဉ်းသားတွေလည်းကစေးရုံကိုသွားတဲ့မသွားတဲ့ချောင်သမိုင်းမှာနာမည်ကြီးတဲ့အိန္ဒိယလူမျိုးထောင်ပိုင်းမကန်နာရဲ့သားစင်မူမင်းဝေယခုလက်ရှိထောင်ပိုင်းကစစ်ဆေးညတာဖြစ်ပါတယ်ထောင်စေးရုံဝင်းထဲမှာလက်ပါတွေကိုထားဖို့အခန်းဆဲကန်းပါတယ်တိုက်ခန်းတွေတစ်ခုရှိပါတယ်အဲ့ဒီအခန်းတွေမှာအကျဉ်းထောင်လက်ဆွဲဥပဒေအရလက်ပါတွေ HIV ဝေဒနာရှင်တွေနဲ့ယူနှက်နေသူတွေကိုထားရပါတယ်ဒါပေမဲ့အဲ့ဒီအချိန်ကငွေကြေးတက်နိုင်တဲ့အကျဉ်းသားတွေဟာထောင်စေးရုံအုပ်ကြီးကိုဘောက်ချဝင်ပြီးလက်ပါအတိုင်းမှာတက်တောင်တက်တာသွားနေကြပါတယ်သူတို့တွေကိုထောင်အလုပ်ဘာမှမလုပ်တဲ့အတွက်လက်ကောက်လို့ထောင်စကားနဲ့ခေါ်ပါတယ်အဲ့ဒီအချိန်ကမြန်မာနိုင်ငံမှာ HIV AIDS ရောဂါစတင်ပြန့်ပွားလာတဲ့အချိန်မှာထောင်စေးရုံဝင်ရောက်လာတဲ့ HIV ဝေဒနာရှင်အများစုဟာငွေရစီ30လို့ရောဂါဖြစ်လာကြသူတွေများပါတယ်ဗင်ကျူထိုးတဲ့ဆေးထိုးအပ်ကိုတယောက်တစ်လက်စီထိုးရင် AID ရဲ့ယောဂါကူးဆက်သွားကြတာများပါတယ်ကျွန်တော်ကိုယ်တို့အရာလူငယ်တယောက်ဆိုရင်ထောင်ဆေးရုံရောက်မှသူ့မှာ HIV ပိုးရှိမှန်သိသွားတယ်အင်းစင်ထောင်မရောက်ခင်ရဲ့ပိုင်းကမှသူ့ရီးစားနဲ့အတူအတချောင်းထဲနဲ့နားပေါက်ခဲကြသေးတယ်လို့ဆိုပါတယ်အကျိုးကြောင့်သိရပြီးစိတ်ဘူးလို့သူ့ရီးစားကိုသွေးစစ်ခိုင်းတဲ့အခါမှာသူ့လိုပဲ HIV ယောဂါကူးဆက်နေတာသိရတဲ့အတွက်ထောင်ထဲမှာပဲကိုကိုကိုတက်တည်သွားပါလိမ့်။စမ်းချောင်းသားဆေးရုံရောက်တော့ဆေးရုံမှာလူနာတွေပြည့်နေလို့သူ့ကိုလက်ပါတိုက်ထဲချက်လိုက်တယ်။အဲ့ဒီအချိန်ကလက်ပါတိုက်ကိုတန်းစီလုံနေတဲ့သူဟာပိုဟတ်ဖြူလို့ခေါ်ပါလိမ့်။ပိုဟတ်ဖြူဆိုတာတစ်ချိန်ကကျန်တော့တင်းကျိုင်းမှာဘင်းဖြူလက်ကရောင်းချတဲ့ဆရာကြီးတစ်ဦးဖြစ်ပါလိမ့်။သူဟာလက်ပရိုစီရောဂါရှိနေပေမဲ့လူပုံကတန့်ပြန့်နေပါလိမ့်။လက်ပရိုစီမှာအစိုးနဲ့အချောက်ရောဂါ2မျိုးလုံးရှိပြီးသူကလက်ပရိုစီအချောက်အမျိုးအစားဖြစ်တဲ့အတွက်လက်ကလေးတွေကွေးကောက်နေတာကလွဲလို့တာမဲလူကောင်းလူပါပဲ။ကျန်တော့တင်းချိုင်းမှာနှစ်ပေါင်းများစွာဘိန်းချူရောင်းချခဲ့လို့ငွေကြေးချမ်းသာတယ်လို့နားနဲ့တော့ရက်ွက်တော့ဝိုက်မှလည်းဩဇာကြီးပါလေ။ပြီးတော့သူဟာလူမိုက်ကြီးအီယာရဲ့ရက်ခမဖြစ်တယ်လို့မလက်တော်အောင်ဝင်းရဲ့ဆရာအရင်းနဲ့ဖြစ်ပါလေ။14ရက်တကြိမ်သူ့ရဲ့ဇနီးကဆောင်းဝင်းစာ88ငယ်တွေနဲ့လာတွေ့ပါလေသူရဲ့ဇနီးကလည်းသူနဲ့မအပ်ဆက်လောက်အောင်ကိုအင်မတန်ချောမွန်လှပါကြောင်းထောင်ဝင်စာတာဝန်ကျဝန်ထမ်းတွေကပြောပြလေးရှိပါတယ်ပိုဟတ်ပြူကစမ်းချောင်းသားကိုအပိုင်သားတွေဖြစ်တဲ့အတွက်ပေချာဂိူးဆိုင်ဆောင်ရှောက်ပေးပါတယ်သူကို HIV ဝေဒနာတွေတွေနဲ့ရောရောနှုန်းနှုန်းမနေရအောင်စီစဉ်ပေးတယ်ဒါပေမဲ့ငါးတိုင်အခန်း20နှစ်ကအချိန်ကြောင်းစမ်းချောင်းသားလည်းဆေးရုံရောက်တဲ့အချိန်ထိကြောင်တောင်ဖြစ်နေတော့မယ်သူကပိုဟက်ဖြူကိုအခန်းထဲမှာတယောက်တည်းမထားဖို့တောင်းဆိုတယ်။ပိုဟက်ဖြူကလည်းစမ်းချောင်းသားကိုလက်ကောက်ပေါက်ချာတွေနေတဲ့အခန်းထဲပို့ပေးလိုက်တယ်။ဆေးရုံရောက်ချင်းသူ့ကိုသွေးပုံချိန်တိုင်းပြီးစိတ်ငြိမ်ဆေးတွေထိုးပေးတယ်။စမ်းချောင်းသားဘာမှလည်းထမဖြစ်တော့ပါဘူး။အာလုံးအေးအေးဆေးဆေးဖြစ်သွားပြီ။ခတ္တာကစမ်းချောင်းသားကနိုင်ငံရေးအကျဉ်းသားဖြစ်နေတာကြောင့်ဆေးရုံကိုပေါက်ချာနဲ့လာတဲ့လက်ကောက်တွေနဲ့တော့တိတ်မရောသူ့ဟာသူပါတိပါတာပဲနေတယ်သူငားတိုင်းမှာဘာတွေဖြစ်ခဲ့လဲဆိုတာကိုလည်းဘသူ့ကိုမှမပြောဒီလိုနဲ့စေယုံရောက်ခြင်းနေ့ဟာအဆင်ပြေပြေကုန်ဆုံးသွားခဲ့ပါလေညဘက်ရောက်တော့လဲအေးဆေးဆေးပါပဲသူ့ရဲ့အခန်းပေါ်ဗောက်ချာနှစ်ယောက်အနက်တယောက်ကရန်ကုန်မြို့ရဲ့နာမည်ကြီးချဲတိုင်တူဖြစ်ပြီးနောက်တယောက်ကတော့ပြည်သူပိုင်းပစ္စည်းအလွဲသုံးစားမှုအပကသုံးနဲ့ထောင်ချလာသူဖြစ်ပါလေသူတို့ကတော့စေယုံမိဘကရင်ွေးယူခိုင်းပြီးကော်ပီချောတောက်လိုက်နှုတ်သမီးချောတောက်လိုက်နေစဉ်ကြနေပါလေစံကြောင်သားကိုလည်းကျွမ်းဝေးအဝတ်ပြုတ်ပါလေစေယုံရောက်တဲ့ညကတော့တိုက်မှာမအိတ်ခဲ့ရတဲ့အတွက်ရောပင်ပန်းနွမ်းနေခဲ့ရတဲ့အတွက်ရောနှိမ့်နှိမ့်ချက်ချက်အိတ်ပြောသွားတယ်တချို့တဲ့အိတ်လိုက်တာ
မနက်လေးအားကြီးလောက်ရောက်မှာအတန်တချို့ကြောင့်ရုတ်တရက်နိုးလာ၏အတန်တွေကဆေးရုံအောက်ထက်ကလူလူရင်ခွဲတိုက်ဘက်ကလူလူကြားနေရတာပါဒါပေမဲ့ချောက်ချားစရာအတန်တွေမဟုတ်ပါဘူးကလေးတွေဆော့နေတဲ့အတန်တွေဖြစ်ပါတယ်ထောင်းဆိုပေမဲ့ကန့်ဆိုးတဲ့ကလေးတွေရှိပါတယ်အမေကဝန်တွေထောင်းကြပြီးထောင်းထဲရောက်မှမွေးတဲ့ကလေးရှိတယ်လို့အပြင်မှာပြည့်စုံဆောင်ရှောက်မိသူရှိလို့ထောင်းကြမိခင်ကရင်ခွဲပိုက်ကလေးကိုထောင်းထဲခေါ်လာရတဲ့အဖြစ်မျိုးတွေရှိပါတယ်ဒီကလေးတွေဟာအပြစ်မရှိပေမဲ့ထောင်းထဲမှာနေထိုင်ကြီးနေရတာဖြစ်ပါတယ်ထောင်းကတော့အရင်ရောက်လာတဲ့ကလေးတွေကိုထောင်းထဲမှာတင်စားတင်ပေးတာအတမွေးဝန်းချောင်းပညာတင်ပေးတာမျိုးတွေလောက်ဆောင်ပေးပါတယ်အဲ့ဒီညကတော့ဘာလို့ကလေးတန်တွေကြားနေရကြလဲဆိုတာစမ်းကြောင်းသားနားမလည်နိုင်ဖြစ်နေတယ်ဆေးရုံကိုယောဂအမျိုးမျိုးနဲ့ရောက်နေတဲ့ကလေးတွေစော့တာများလားလို့ထင်လိုက်မိသေးတယ်နောက်တနေ့ရောက်မှညဘက်တာဝန်ကျဝန်ထမ်းကိုမေးကြည့်တော့ဆေးရုံမှာကလေးတရားမှမရှိပါဘူးလို့ဖြေတယ်ကလေးတွေစော့တဲ့အတန်တွေကြားရတယ်လို့ပြောတော့အဲ့ဒါခမည်းကိုလူသိမှုလို့အတန်ပေးတာလို့ပြောတယ်သူ့စကားကြောင့်စမ်းကြောင်းသားခမည်းဆေးရုံကနေတိုက်ကိုအမြန်ဆင်းပြေးကျင်တဲ့စိတ်ချက်ချင်းဖြစ်ပေါ်လာတယ်။ဘာမစ်စရီထူးဆန်းတဲ့လူတယောက်နဲ့ထပ်မံဆုံတွေ့ခဲ့ရပြန်ပါတယ်။သူ့ကိုတိုက်တန်းစီဖြစ်တဲ့ပိုးခပ်ဖြူကမိတ်ဆက်ပေးတာပါ။သူကတော့ရုပ်ရည်တန်တန်ပြန်ပြန်နဲ့သူ့ကိုသူတခိုးကြီးမြင်သိမ်းလို့မိတ်ဆက်ပါတယ်။သူကရန်ကုန်တခိုးလောကထဲမှာမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီခက်ခဲရကျင်လည်နေတဲ့သူဖြစ်ပါတယ်။ခြောင်ထဲကိုဝင်းခလုတ်ထွက်ခလုတ်လုပ်နေရင်ကတင်ကန်ကျုံးမှာရှိတဲ့ညမစီးပွားရေးပံကိုခေါင်မိုးကဖောက်ပြီးငွေတွေခိုးခဲ့တဲ့အတွက်နှစ်ကြီးထောင်ကျခဲ့ရတာဖြစ်ပါလိမ့်။သူကညံကောင်းတယ်။အလုပ်တစ်ခုလုပ်ရင်တေချာလေးလာပြီးပိုင်းမလုပ်တယ်။တင်ကန်ကျုံးပံကိုမဖောက်ခင်ရက်ပေါင်းများစွာလေးလာပြီးမှတက်တက်ရရဖောက်ထွင်းခဲ့တာဖြစ်ပါလိမ့်။ဖောက်ထွင်းမဲ့ရက်ကိုလည်းဝန်ထမ်းတွေရုံမတက်တဲ့စနေတလင်းကနေရုံပရိတ်ကိုချိန်ပြီးတောက်ကြနေညမှာဖောက်ထွင်းခဲ့တာဖြစ်ပါလိမ့်။ထောက်ထွင်းတဲ့နေရာမှာဒီလိုညံကောင်းပြီမဲ့မတရားသဖြင့်ရရှိလာတဲ့ငွေတွေကိုလောဘမတက်နိုင်ပဲအတုံချုံကြည့်တဲ့အတွက်ကြောင့်ထုံးစံအတိုင်းရဲတွေရိပ်မိပြီးအဖမ်းခံခဲ့ရတာဖြစ်ပါလေ။သူကချောင်းထဲရောက်တဲ့အခါတင်ကန်းကျွန်းပံထောက်ထွင်းမဲ့ကိစ္စနဲ့ပတ်သက်ပြီးတခုလက်ကတဝက်လူခံရတဲ့အကြောင်းကိုလည်းအချစ်တင်တယ်ပြန်ပြောပြရရှိပါလေ။တကယ်တော့သူထောက်ထွင်းပြီးဗန်ကယူသွားတဲ့ငွေပမာဏထက်ကျော်လွန်ပြီးဗန်ဝန်ထမ်းတွေကစင်ကိုပြခဲ့တဲ့အတွက်ဒီဘွဲမှာသူနှက်ပြစ်ခံခဲ့ရတာဖြစ်ပါလေ88ဒီမိုကရေစီအရေးတော်ပုံကြောင့်လူငင်းချမ်းသာခွင့်နဲ့တခုတ်ရင်တင်လွတ်သွားပြီမဲ့ထုံးစံအတိုင်းဒီလောကထဲမှာပဲကျင်းလည်နေတာဖြစ်တဲ့အတွက်နောက်ခိုးမှုတစ်ခုနဲ့ထောင်ပြန်ကျခဲ့တာဖြစ်ပါလေဖြစ်ပုံကတော့တင်ငန်းကျွန်းဗန်အမှုနဲ့ထောင်ကျနေရတာရဲဘက်ထွက်ရတယ်နောက်တော့ရဲဘက်ကနေလွတ်လာတယ်အတင်ပြန်ရောက်တော့တခြားအတမွေးဝန်ကြောင့်လောက်ကင်မစားတတ်တော့ဒီတော့ညတညလမ်းမတော်မြို့နယ်မှာရှိတဲ့အိမ်တိမ်ကိုဝင်ခိုးတယ်။ကန်ဆိုးကျင်တော့အိမ်တွင်းရတနာပစ္စည်းတွေခိုးနေတော့မှအိမ်ရှင်အဖွားကြီးနိုးသွားတယ်။ဒီတော့အဖွားကြီးကပါခြေလုံးလက်လုံးရိုက်လိုက်မိတယ်။အဖွားကြီးကအဲ့ဒီခေတ်ကအငိမ့်စားတက်အရာရှိကြီးတူရဲ့ဇနီးဖြစ်တာကြောင့်ဒီအမှုကိုရဲကကြက်ကြက်မမတ်စုံစမ်းအရေးယူတယ်။နောက်ဆုံးတခိုးကြီးမြင်သိလက်ရမှန်တည်သွားပြီ။ခိုးမှုရောရိုက်မှုပါနှစ်မှုလုံးနဲ့ထောင်ကြလာတယ်။အခုတော့အင်းစိန်ထောင်ထဲမှာကျဉ်လည်နေတာပေါ့။စမ်းကြောင်းသားကအောက်ချတွေကိုအယောမဝင်ပြီမဲ့ဆေးလိုက်တော့အရန်တောက်တယ်။နေဘက်ဆေးလိုက်တောက်ရတာမခက်ခဲပြီမဲ့ညဘက်ကျရင်အကျဉ်းသားမိချက်မကိုင်းရလို့ဆေးလိုက်တောက်ရတာအရန်ခက်ခဲတယ်။ဒီအကြောင်းကိုတခိုးကြီးမြင်သိသိတော့မင်းကွာဒီအတွက်များဒုက္ခဖြစ်နေရသေးတယ်။ဝါဒါတွေကိုဘာမှအောက်ချခံစရာမလိုငါပြမယ်ဒီမှာကြည့်အဲ့လိုပြောပြီးဝါယာကျိုးအနေနဲ့အနက်နှစ်ချောင်းယူလာတယ်ပြီးတော့အထက်ကတွန်းလန်းကျိုးအမြင်လေးတွေကိုထုတ်လိုက်တယ်အဲ့လိုထုတ်ပြီးတိုက်ခန်းဝါမှာရှိတဲ့တန်တိုင်းမှာခတ်လိုက်တော့ဝါယာကျိုးမှာမိလာတောက်တယ်သူကအဲ့ဒီမိတောက်နဲ့ဆေးလက်မြင်းကြီးပါတယ်ဒီမှာတဲ့စမ်းကြောင်းသားကတခိုးကြီးမြင်သိန်းကိုတော်တော်အထင်ကြီးသွားတယ်တခိုးကြီးမြင်သိန်းကလည်းစမ်းကြောင်းသားလိုအပ်တဲ့ဝါယာကျိုးကိုဘယ်ရဘလို့ရှာလာမှန်းမသိရှာပေးတယ်ဒီလိုနဲ့ညာဘက်ဆေးလိမ့်တောက်ရတာအဆင်ပြေသွားတယ်။တရက်တော့တခိုးကြီးမြင်သိနေတဲ့စမ်းကြောင်းသားတို့ကန်ဆူမုံမောင်ကြမယ်နေတဲ့ပေါ်ပေါက်လာတယ်။ဖြစ်ပုံကတော့အမျိုးသမီးထောင်ကစတာပါပဲ။အမျိုးသမီးထောင်မှာလည်းထောင်တွင်ပြည်တယ်လို့ရင်တိုက်ပိတ်တဲ့ပြည်တယ်ရှိတယ်။တခါကနိုင်ငံရေးအကျဉ်းသူတဦးဖြစ်တဲ့
ရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂရက္ခတကကျောင်းသူပြင်တင်ညောဟာမိမဆောင်တန်းစီခင်စိန်နဲ့ရန်ဖြစ်ကြတဲ့အတွက်တန်းစီခင်စိန်စီးအိမ်ထိသွားတယ်။အဲ့ဒီအတွက်ကြောင့်ရက္ခတကျောင်းသူပြင်တင်ညောကိုတလတိုက်ပိတ်လိုက်တယ်။ပြည်တယ်ပြည်တယ်နေမှာတော့တင်တင်ညောကိုတိုက်ဖွင့်ပေးဖို့မိမထောင်မှုတွေကိုထောင်ပိုင်းကြီးကအမိန့်ပေးလိုက်တယ်။ဒါပေမဲ့အဲ့ဒီမှာပြဿနာစတဲ့တော့တာပဲ။တင်တင်ညောရဲ့တိုက်ခန်းတကားကိုဖွင့်တော့ဖွင့်လို့မရအောင်တော့အကြောင်းသွားတာလားတော့တယ်တွေရပဲတန်ကြီးတက်နေရလားကျမ်းဖြစ်သွားပြီးတော့အဖွင့်မရဘူးဖြစ်နေတယ်ဒီစီစီတွေအုံးစီတွေထည့်ပြီးဖွင့်တော့လဲမရအောင်ဂတ်ကြီးမှရှိတဲ့မာစတာကီးကိုယူပြီးဖွင့်တော့လဲတော့မပွင့်ဘူးဒီတော့ထောင်မှုမတွေလည်းချွေးတန်နေပြီတိုက်ထဲမှာရှိတဲ့တင်းတင်းညောကလည်းပြည့်တန်ပြည့်ရတာနဲ့တိုက်ဖွင့်မပေးရင်ပြဿနာရှာမယ်ဆိုပြီးကြိမ်းဝါနေပြီမကြခင်ဒီပြဿနာကတထောင်လုံးကျန်သွားပြီးနိုင်ငံရဲ့အကျဉ်းသားတွေသိရင်ပောက်ကွဲတော့မယ့်အခြေအနေပါပဲမတက်တာတဲ့အစုံထောင်မှုမတွေကထောင်ပိုင်ကြီးကိုသွားကြံပြရည်ထောင်ပိုင်ကလည်းဂဟေတုပြီးတန်တိုင်းတွေပါတွေဖျက်ရရင်ရုံကျုံရဲ့သဘောတူညီချက်လိုအပ်တယ်အတိမပေးပဲလို့လို့သိသွားရင်သူ့ချင်တော့အတောင်းခံရနိုင်တယ်အခက်မသိရင်ယာလူတော်ပြုတ်သွားနိုင်တယ်ထောင်ပိုင်လည်းရုပ်တရက်ဘာလုပ်ရမှန်းမသိဘူးနောက်ဆုံးတိုက်ထောင်မှုကြီးကထောင်ပိုင်ကြီးကိုတင်ပြတယ်သူစီမှာတော်ဝိဇ္ဇာတူဖြစ်တဲ့ဟက်ဆလောင်းမာစတာကီးတခိုးကြီးမြင်သိန်းဆိုတာရှိတဲ့အကြောင်းနဲ့သူ့ကိုမိမထောင်ခေါ်ပြီးဖွင့်ခိုင်းရင်ရနိုင်တဲ့အကြောင်းတင်ပြတော့ထောင်ပိုင်ကချက်ချင်းသဘောတူတယ်ဒါကြောင့်တိုက်ထောင်မွေးနဲ့ဝန်ထမ်းတွေတခိုးကြီးမြင်သိန်းစီရောက်လာကြတယ်ပြီးတော့မိမထောင်ကတိုက်တကားတော့ကိုဖွင့်ပေးဖို့ပြောတော့တခိုးကြီးမြင်သိန်းကအသေးတန်ရင်းတယ်ဘာလို့လဲဆိုတော့ထောင်ထဲမှာတော်ဝိဇ္ဇာမှန်သိရင်ထောင်ဝါလာရီကစိတ်မချတော့ပဲအရေးကြီးတဲ့အကျဉ်းသားအရာရှိရာထူးနေရာမှာထားဖို့ရင်းပယ်လေးရှိပါလိမ့်။ဒါကိုတခိုးကြီးမြင်သိရကြုံမြင်ထားတော့သူ့ရဲ့တော်ဝိဇ္ဇာဂုံပုတ်ကိုထောင်ထဲမှာအသာဖြောက်ထားတယ်။ဒါကြောင့်လေစေးရုံမှာနေရာတစ်ခုရပြီးအနေချောင်းအစားချောင်းနေတာပေါ့။အခုတော့အာကုသူဂျိုစီပြီးတိုင်ပတ်မဲ့မှုကသူ့ထံကိုဆက်ဆက်နေနေရောက်ရှိလာပြီ။တခိုးကြီးမြင်သိရထောင်မှုကြီးအကူအညီတောင်းလာကိုအသက်တန်နေတယ်။တခိုးကြီးဘာကြောင့်ငင်းနေဆိုတာကိုထောင်မှုကြီးနဲ့အတူပါလာတဲ့ထောင်မှုအောင်စိုးကလည်းသဘောပေါက်သွားတယ်။ဒါတော့တခိုးကြီးကိုဆက်လှမ်းထောက်တယ်။ကဲငါပွန့်ပွန့်လင်းလင်းပဲပြောမယ်တခိုးကြီး။မင်းမိမထောင်ကတော့ကိုဖွင့်နိုင်တယ်။မင်းကိုထောင်မှာအနေချောင်းငါအာမခံဖွင့်နိုင်ရင်သားနဲ့လက်ကောက်ကြရတယ်ဆိုရင်တော့ရှစ်တစ်ပတ်ကြရင်ရေးဘက်ထွက်ဖို့သာပြင်ထားပြီတော့။ထောင်မှုအောင်စိုးရဲ့စကားကြောင့်တခိုးကြီးဆက်ဆက်ခါသွားတယ်။နောက်ဆုံးတော်လိုက်ဖွင့်ပေးမယ်လို့ကတိပေးလိုက်တယ်။ထောင်ဝါတော့ဖွင့်ဖို့ဘာကရိယာတွေလိုအပ်တယ်ဆိုပြီးတခိုးကြီးကိုပေးပါပြီ။နောက်ဆုံးတစ်ခုပဲကြာမှာတော့လေ။နောက်ဆုံးတစ်ခုဆိုရင်စပိန်စမုတ်တန် reason တော့မှာဖြစ်ပါတယ်။ထောင်မှုကြီးကသူ့ကိုမလုံရဲယုံရဲနဲ့စပိန်စမုတ်တန်ကဒီနေရာမှာအကုန် reason အပြည့်ထဲမှာလာမှာတော့မလား။ဒီနေရာတိုက်ခန်းတော့ကိုစပိန်စမုတ်တန်နဲ့အညီညွတ်ဆန်ပြီးဖွင့်လိုက်တော့အဲ5မိနစ်အတွင်းမှာတော့ဖွင့်ဒီမှာအမဲတစ်ခုကြာနေတယ်။ဘယ်လိုပဲဖြစ်ဖြစ်ထောင်ရဲ့အကြက်တဲတစ်ခုကိုတခိုးကြီးမြင်သိရကက်တင်လိုက်တာဖြစ်ပါလေဒီလိုနဲ့သူလဲထောင်မှာဟက်ချလောင်းတော်ဝိဇာဆိုပြီးနာမည်ကြီးတော်တယ်ထောင်ဝဂရိစကားအတိုင်းတခိုးကြီးမြင်သိကိုပုံနေနဲ့ကြားနေနဲ့ထားလိုက်တော့သူလဲနည်းနည်းဘဝင်ခိုက်သွားတယ်မြောက်လဲမြောက်သွားတယ်ဒါပေမဲ့တခိုးကြီးမြင်သိကစံကြောင်သားအပေါ်မှာတော့အခင်မင်းမပြတ်ဘူးစံကြောင်သားလိုအပ်တဲ့အကူအညီကိုအမြဲပေးလိမ့်ရှိတယ်ဒါပေမဲ့သူတို့ရဲ့ပြန်ဆုမဲ့နေ့တနေ့ကိုရောက်ရှိလာပြီထောင်မှာအကျဉ်းသားတယောက်အတွက်အသားစားရက်တစ်ရက်ပေးတယ်လို့တကူရီတန်ရှင်းရဲ့အတွက်လက်သုံးစက္ကန့်ရှိတဲ့ရှိုးဝါဆက်ပြအတုံးသေးတတုံးကိုလည်းပေးပါလိမ့်ဒီအတုံးတတုံးဟာရှိုးဖို့ဖို့ဖို့အတွက်တပတ်စာဖြစ်ပါလိမ့်တကယ်တော့အကျဉ်းသားတယောက်အတွက်ဒီလောက်ရှိုးဝါဆက်ပြအတုံးတတုံးဟာမလောက်မှာပါဘူးထောင်မှာပေးတဲ့အကျဉ်းသားဝတ်စုံတွေဟာခြေကျန်းတဲ့အတွက်အဝတ်ရှိုးဖို့ဆက်ပြတုံးရင်အတော်ကုန်ပါလိမ့်ဒါပေမဲ့ရှိုးဝါဆက်ပြမလောက်မှာကြောင်းပဲအကျဉ်းသားကမှချောင်းအနာပိုင်းကိုမတင်ပြရပါဘူးတင်ပြရင်လေချောင်းဝန်ထမ်းတွေကတခြားတနည်းနည်းနဲ့ပညာပေးလေရှိပါတယ်တခါကတော့စစ်ခွေးတိုင်းမှာပုံစံဆက်ပြမလောက်လို့ချောင်းပိုင်းကိုတင်ပြခြင်းနဲ့အကျဉ်းသားတယောက်ဖြစ်တဲ့တုံးဝါသားတသားဆိုသူဟာချောင်းပိုင်းမလာတဲ့အတွက်အခန်းပေါ်တောင်ဥက္ကလာသားလှအူးကိုဘာရန်ညုံရန်စမှမရှိပဲကံပလာအောက်မှာခုထားတဲ့အုတ်နေခဲနဲ့ထုတ်သက်ခဲ့တဲ့ဖြစ်ရက်တစ်ခုရှိခဲ့ပါတယ်အခုလည်းစံကြောင်းသားအတွက်ပုံစံဆက်ပြဟာမလောက်ငါပါဘူးဒါကြောင့်တခိုးကြီးမြင်သိရင်
ဆေးရုံမှာလူနာတွေရေချိုးလျှော့ဖို့ရင်တန်းခဲ့တဲ့ရှူဝါဆက်ပြအတိုးစားအတုံးခဲလေးတွေကိုလုံလုံပြီးနေလန်းထားတယ်။သူ့ကိုဘာလုပ်တာလဲလို့ပြီးတော့ဒါဟာဆွန့်ပစ်ပစ္စည်းတွေကိုပြန်အသုံးချဖို့လုပ်တာ။ထောင်ဥပဒေအရဘာနဲ့မှဒုက္ခပေးလို့မရဘူး။ဒီဆက်ပြခဲလေးတွေကတန်းစီတွေရှာတဲ့အပူစားနဲ့တခြားစီပဲကွာ။အဲ့လိုပြောလို့ရှိတယ်။ရှူဝါဆက်ပြအခဲလေးတွေခြောက်တော့မှစမ်းချောင်းသားကိုရှော့ဖို့ဖုတ်ဖို့တော်တော်ပြည့်စမ်းချောင်းသားကလည်းတခိုးကြီးမြင်သိန်းကိုကျေးဇူးတင်နေတာပေါ့တရက်တော့တခိုးကြီးမြင်သိန်းဟာစံချောင်းသားကိုအရင်ပေးနေကြရှိုးဟာဆက်ပြခဲ့တဲ့ပူကြီးတဲ့ဆက်ပြခဲလေးကိုပေးတယ်ပြီးတော့ချူချူဆန်းဆန်းစကားတခုပြောတယ်ဒီဆက်ပြကိုတော့မင်းမသုံးနဲ့ကွာငါအတွက်တိတ်ထားပေးပါခင်ဗျားဘာလို့မလို့လဲတခိုးကြီးမြင်သိန်းဟာကြီးစရာမဟုတ်တာကိုရှင်းလိုက်တယ်ပြီးတော့မှဆက်ပြောတယ်ငါလည်းလောဘနဲ့နဲ့တက်သွားတယ်စောင်းနေပါလေရှိုးတဲ့အခါဒီဆက်ပြတော့မင်းစီကပြန်တောင်းမလို့တိမ့်ထားပေးဖို့ပြောတာ။စမ်းချောင်းသားကလည်းတခိုးကြီးမြင်တဲ့ကြောတဲ့အတိုင်းသူပြောတဲ့ရွှေဝါဆက်ပြခဲ့ကိုတိမ့်ထားပေးလိုက်တယ်။အဲ့ဒီအချိန်လေးဆောင်တောင်းရထဲမှာဘိန်းဖြူတွေမိတဲ့တည်ရင်ရောက်လာတယ်။ထောင်ဝအတွင်းထဲကိုဘိန်းဖြူတွေဘလို့ခိုးသွင်းနေတယ်လဲဆိုတာလိုက်စုံစမ်းနေတယ်။ဝန်ထမ်းတွေလည်းမချောက်ဘူး။တည်ရင်တွေကတော့အမျိုးမျိုးဖြစ်နေရပဲ။ဒီတည်ရင်တွေထဲမှာဘိန်းဖြူနဲ့ပတ်သက်ပြီးကြော်စောတည်ရင်ရှိတယ်တိုက်တန်းစီပိုးဟက်ဖြူတို့လည်းပါနေတယ်။ဒါပေမဲ့ဒီကိစ္စကနိုင်ငံရဲ့အကျဉ်းသားတွေနဲ့ဘာမှမဆိုင်တာမို့စမ်းချောင်းသားလည်းလက်ပါတိုက်မှာအေးအေးဆေးဆေးပဲရှိနေပါလေ။တမနဲ့တော့လက်ပါတိုက်ကိုဝန်ထမ်း20လောက်ရောက်လာပြီးကလာစီရဲ့ကလာစီရဲ့ဆိုတာကလာစကားဖြစ်ပြီးရှာပွေးရေးလုပ်တာကိုပြောတာပါ။ပုံစံလက်ပါတိုက်တစ်ခုလုံးကိုအစားစီဖြစ်အောင်မွေးတယ်။အဓိကပိုးဟက်ဖြူကိုထောင်ကဖမ်းတာ။ဒါပေမဲ့ကျူတရင်ရထားတဲ့ပူဟက်ဖြူဟာအလုံးဖြောက်ထားပြီးပြီ။ဘာပစ္စည်းမှရှာမတွေ့ဘူး။အဲ့ဒီအချိန်မှာပဲပြန်ဆိုးကျင်တော့စမ်းချောင်းသားအခန်းထဲကပုံတရံမကျတဲ့ရှူဟာဆက်ပြကိုဝါရာပြီးတွေ့သွားတယ်။ဝန်ထမ်းကထောင်မှုကိုဒီရှူဟာဆက်ပြကလုံထားတယ်ဆိုပြီးတွားပြတယ်။စမ်းချောင်းသားကလှမ်းတားတယ်။မလုပ်ပါနဲ့ဗျာ။ဒီဆက်ပြတော့ကဆောင်းချော်ရင်တုံးဖို့ဒုတိယလာအပ်ထားတာ။ထောင်မှုကဘသူအပ်တာလဲလို့ပြီးတော့လွယ်လွယ်ပဲကိုမြင်သိန်းလို့ဖြေးလိုက်တယ်။ဘယ်မြင်သိန်းလဲလို့ထပ်မေးတော့တခိုးကြီးမြင်သိန်းလို့ဖြေးလိုက်တယ်။စကားလေးဆုံးရောထောင်ကူကရှူဝါဆက်ပြခဲကိုခွဲလိုက်တယ်။ရှူဝါဆက်ပြတော့လည်းထွက်လာတဲ့စပိန်စမုတ်တံအတူလေးကြောင့်စမ်းချောင်းသားအံ့ဩသွားတယ်။ဒီပစ္စည်းကိုတွေ့သွားပြီးချင်းထောင်ကူကတခိုးကြီးမြင်သိန်းကိုချက်ချင်းခေါ်လိုက်တယ်။တခိုးကြီးမြင်သိန်းကလည်းဒီပစ္စည်းဟာသူ့ပစ္စည်းဆိုတာဝန်ခံတယ်။မင်းဘာလုပ်ဖို့လဲလို့မေးတော့တခိုးကြီးကဆက်ပြတော့လေးတွေလုံးတဲ့အခါခံအောင်လို့ထည့်ထားတာပါလို့ဖြေတယ်။တခိုးကြီးဖြေတယ်လေးဆုံးရောထောင်မှုတွေဝါတာတွေကတောင်းအောင်နဲ့ရိုက်တော်တာပါပဲ။သူတို့ပြောရရင်တခိုးကြီးမြင်သိန်းကိုယုံတင်တယ်။ပြီးတော့စပိန်စမုတ်တံတရားမဝင်ကန်ဆောင်မှုနဲ့တိုက်ပိတ်လိုက်တယ်။တခိုးကြီးမြင်သိန်းရဲ့စပိန်စမုတ်တံကိုတင်းချပေးတဲ့စမ်းချောင်းသားကိုလည်းလက်ပါတိုက်မှာဒီအတိုင်းမထားတော့ဘူး။နောက်ဆုံးစမ်းချောင်းသားကိုတွဲဘက်ထောင်နှစ်တိုက်နောက်ချမ်းကိုပို့လိုက်တယ်။အဲ့ဒီမှာစမ်းချောင်းသားတယောက်မကျွတ်လွတ်တဲ့သူတွေနဲ့ဆုံတွေ့ရတာပါပဲ။ဖြစ်ဝက်နဲ့နဲ့တဲ့ပရလောကအကြောင်းကိုအလောင်းစားပြုလို့ရကနေစမ်းကျယ်တဲ့ကုသိုလ်ကံကြမ္မာဆိုးကြောင့်စမ်းချောင်းသားခမညာအင်းစိန်ထောင်မကြီးရဲ့ဘေးကတွဲဘက်ထောင်နှစ်တိုက်အနောက်ချမ်းမှာထီးကျန်စွာရောက်ရှိနေပါလိမ့်။ချက်ပြီးကန်ဆိုးသွားတာကနှစ်တိုက်အနောက်ဘက်ချမ်းစက္ကန့်တွဲမှာနိုင်ငံရဲ့အကျဉ်းသားဆိုလို့သူတယောက်တည်းသာရှိပြီးတခြားအကျဉ်းသား၃ယောက်ကတော့ဒေါ်လာငွေမောင်းခုမှုနဲ့အချက်ကျနေတာကြာမှာဖြစ်ပါလေ။သူကနိုင်ငံရဲ့အကျဉ်းသားဖြစ်နေတော့အတင်းပြတ်မှာဆိုလို့စီးပွားရေး၅ညတွေနဲ့ကတ်မစားပဲကိုဘက်အစွန်ဒီဘက်အစွန်အခန်းတွေမှာနေရာချထားလိုက်တယ်။ဒီတော့စကားပြောလာနော်။ကိုဘသားကိုအခန်းထဲမှာလမ်းလျှောက်လိုက်အိတ်လိုက်နေအစိုးအချိန်ထုံးကြည့်နေပထမကတိတ်တပေါင်းကြတယ်။တပေါင်းကြတော့ညဘက်တွေစီပုံစံကလုံးဝလှပါမှာပေါ့လေ။အေးအဝါအစိုးနေလုံးကြောင်နေလို့ရှိရင်ကဲပြီးပြီ။တညတော့ညတကောင်ရဲ့အချိဟဲ့နာနာနည်းပြတော့လားကိုတွေးတူတွေးနေမိတယ်ညဘက်တောင်ဝန်ကျအချင်းဦးစီးဝန်ထမ်းတွေရန်ဖန်ရန်ခါလာလာစစ်ပေမဲ့ညနေလာတော့သူတို့မလာတော့နှစ်တိုက်ရှိသွားပြီးအိမ်ငိုက်နေကြမှာပေါ့တထောင်လုံးကတော့15မိနစ်တကြိမ်တန်းချောင်းခောက်တန်အားလွှဲပြီးအလုံးအိမ်မောကြလို့တိတ်ဆိတ်နေတက်နေတယ်စမ်းချောင်းသားကလည်းအိမ်ရထဲမှာလူးလိမ့်နေတော့ခြေတန်တစ်ချက်ချက်ကြားလိုက်ရတယ်ညတောင်ဝန်ကျဝန်ထမ်းကင်းလဲလာတယ်ထင်လို့စမ်းချောင်းသားကမန်ကန်ချပြီးဆေးလိပ်မိတောင်ကိုစောင့်နေလိုက်တယ်။ဒါပေမဲ့ခြေတန်းကတိုက်ခန်းတွဲအလေလောက်မှာကျောက်သွားတယ်။
အဲ့ဒါနဲ့စိတ်တက်ကြပြီးအဲ့ရပေါ်မှာပြန်လဲနေလိုက်တယ်တန်ကြတော့မိမိလေးအိပ်ပျော်ခါနီးမှာတိုက်ခန်းတွေဟိုဘက်ထိတ်ကတွေးမချောက်သေးဘူးတက်ခုတ်တယ်ကြားလိုက်ရတယ်တက်ခုတ်တယ်ကဘာပါတော်တော်ပြင်းထန်ပြီးအားပါတယ်ဒါကြောင့်ဘာဖြစ်ပါလဲ